Non sta bene, è già nel mondo. E non sarà che mamma, che hai pensato di avere piacere. Mora da ogni mezzo video, ci vocuzo, pomio, mancio, crogia, vaso. Namo Tathā Bhagavato Arahato Sammādhammo Buddhaya. Namo Tathā Bhagavato Arahato Sammādhammo Buddhaya. Namo Tathā Bhagavato Arahato Sammādhammo Buddhaya. ဒီနေ့ဒီနေ့အားလုံးမင်္ဂလာပါဒီနေ့တစ်ထောက်23နှစ်လာပိုင်း27နဲ့တော့ရဲ့ဦးဇင်းတို့သင်ထားတာကိုပြန်ပြီးပြောပေးမယ်ဒါနခံကိုသင်နေတယ်ဒါနဆိုတာလူတာပေးတာကုညီတာအားလုံးပေါ့နော်လူနဲ့ကုညီတာဆိုရင်သီလပစ္စည်းနဲ့ကုညီရင်ဒါနအခုမနေ့ကဦးဇင်းတို့ပြောခဲ့တဲ့အကြောင်းဆိုရင်စွန်လူတဲ့အလှရှင်တယောက်အနေနဲ့ တို့ကမှာလိုက်နာရမယ်စီကံများတရားမယ်အတိလောမယ်အလောက်ဟောပြီးဦးဇင်းတို့ပြန်ပြီးတော့စာမယ်ဆယ်တော်တွေကိုအိမ်ပြင်လိုက်တယ်အဲ့ဒါပြင်လိုက်တဲ့တော့ကြွလာတာကြွလာပြီဆိုရင်ကိုယ်ကနေပြီးတော့ဘာသာရေးခန်းလောက်တာနော်စီဝိုင်းမဟုတ်ဘူးပြီးတော့လူမှုရေးမဟုတ်ဘူးဒါကြောင့်မို့ကြွနေတဲ့စိတ်တွေပြောနေတဲ့စိတ်တွေကိုခဏဖယ်ထားပြီးတော့ ကျကပြောတာရလိုက်ပါဒါဆိုရင်တော့ကျောက်ပြီဆိုတာနဲ့ဆရာတော်တွေကိုကိုရိုနာရှိနေတယ်အိမ်ကြွပြီဆိုတာဆိုတော့ဘာလို့လဲခြေတော်တို့ပြိမယ်အဲ့ဒါဘာကြောက်တုတ်တယ်ဆိုတာဆိုတော့သီလခန့်ကြတယ်ပြောပြီးမှာနော်ခြေတော်တို့ပြိမယ်ပြီးတော့နေရာချပေးတယ်ပြီးရင်ဦးဇင်းတို့ဩကာသာကိုရိုကျုပ်နဲ့ကိုရိုပြီးတော့သီလရဲ့ယူတရားတွေနာဩဆရာတော်ကတရားဟောတယ်ပြောကတရားနာတယ် တရားနာတယ်ကုသလုပ်တာယူတော့ဘယ်လိုလဲဗျအဲကြောင့်မေတ္တာကိုပို့တဲ့ကံမှာဆွမ်းမဆွမ်းကိုဘာနဲ့တိုက်ရလဲဆိုရင်ဥစုတူစုဒါယူတော့မပြတ်တက်ကောမေတ္တာပို့နေဆွမ်းရှိတာမှန်တယ်တဲ့ဥစုယူတော့ဘယ်လိုလဲတူစုတက်ယူတာရမယ်ယူတာတဲ့နေရာမှာကာယကဝစီကံယူတာလားဥစုလို့ခေါ်တယ်မနောကံပါယူတာရင် ตุคุสุไตยุตาล่ะเด้สรุปว่ากายกวจีกันตัชชิยิปุสุมโนกันตัชชิยิปุสุเนี่ยคือว่ากายกวจีกันอาคุตมโลกันเนี่ยกุตุโลกนี่ปุสุมโนกันบากุตุสิกิยิปุสุเด้ถ้าเกิดเตียนน่ะเลยสรุปปกปู่นี่เนี่ยป่ะเนาะเตียนตะเกะน่ะเลยส่วนสระไม่เยอะป่ะ တကယ်ဝင်ကောင်းရင်းလွတ်ပါလိမ့်မယ်ဟိုလွတ်လူနေလွတ်တာလူရှိလိမ့်မယ်ဒါအုတ်ဒီဇိုင်းအလို့သူ့လို့ကိုသူ့လို့တယ်ကိုလို့ကမလို့မသိနေတဲ့ခြားပြီးနေရမယ်ဟုတ်ပြီတရားနာတယ်တရားနာပြီးပြီရေစချပြီအဲ့တရားဟောတရားနာနာဆုံးစားတာဆုံးကတ်ကိုယ်စနစ်ကတ်တာပေါ့သူစနစ်စားတာပေါ့တရားနာတာနဲ့ဆုံးကတ်ကြာတရားဟောတာနဲ့ဆုံးစားကြာမှာဦးဇင်းတို့ ကျက်တူရှိတယ်အဲ့ဒီကျက်ကလေကုသိုလ်ဖြစ်ဖို့တဲ့အကုသိုလ်ဖြစ်ဖို့ပုံများတယ်ဘာဖြစ်လို့လဲအခြေကြီးကပို့နေတယ်ပြီးတော့ဆုံးကတ်မယ်ဆိုတော့ဆုံးစားတာကအောင်ရလို့ပဲကတ်တာကအလူရှင်လို့ပဲအော်လာမကအဲ့ဒဲအဲ့ဒီမှာအလုံးရှိတယ်လို့ဖြစ်တယ်အလုံးရှိရှင်းရှင်းနေလို့ခက်တာကဥစ္စာဘာဆက်ဆိုပြောပဲမင်းနဲ့ဘူး မပြောပါနဲ့ကုသိုလ်လုပ်တဲ့နေရာမှာဒီမကြီးဒုက္ခမူတည်တာကနံပါတ်တော့ဒါအပ္ပမညာပြီးတော့နံပါတ်နှစ်ကဝိရတိရှောင်းမယ်နံပါတ်တစ်ကဉာဏ်ပြရမယ်ဒုက္ခကလွတ်ချင်တဲ့ဆိုရင်ဒုက္ခဖြစ်စေတတ်တဲ့စကားတွေကိုပြောပါတယ်ဒုက္ခဖြစ်စေတဲ့အလုပ်ကိုလုပ်ပါနဲ့ဟုတ်ပြီအလူရှင်နဲ့အဲ့ဒါကအဲ့ဒါ ဆုံးကမှာလူရှင်အလူရှင်ကနေတော့အဲ့တဲ့ကိုဆုံးကပ်ကိုခေါ်တာမျိုးလည်းရှိကောင်းရှိမယ်ပြီးတော့အဲ့တဲ့ကနေပြီးတော့အလူရှင်ကိုပူတာလည်းရှိကောင်းရှိမယ်ကိုကိုခေါ်တာဟာလေ
ကျွေးပို့တဲ့မဟုတ်ဘူးကုသိုလ်ပေးဖို့လေခေါ်တာဖြစ်တဲ့အတွက်ဒီတိုင်းမေးရင်မနေပါနဲ့ပြီးတော့ဒီတန်တကယ်ကြီးတွေနဲ့အလဘသလဘပြောနေပါနဲ့ဒီမှာကြီးကုသိုလ်အချက်မပြီးသေးဘူးဒါမုံစဟုတ်ပြီနော်ပြီးပြီးတာကဘောဘာဒါကြွားလာလို့လူနေတာနော်လူနေတာကမုံစ ပြန်ပါပြီးရင်ဒါရှေးလေနောက်အဲ့ဒီအကြောင်းတရားသုံးခုကအကျိုးပြန်ပေးတဲ့ခါမှာရှေးလေနောက်တဲ့ပြန်ပေးမှာနော်အဲ့ဒါကိုနားလည်ဖို့သိကြတယ်လူတွေကပေးလို့ရတဲ့တရားတွေကတော့ပြင်ပြီးတော့လာတဲ့ခါမှာတရားတွေရရှိရမယ်စပါးညာပြလိုက်တာအဲ့ဆိုရင်စရမ်းပြပြီးဆိုတာနဲ့မပြစ်သွားဘူးဒီဝိဒီပြောသွားတယ်ဘယ်ကကွင့်သွားတယ် ဘလောက်ပဲဘောရတဲ့ချုံမအောင်ဘုရုဏာနဲ့ဖြစ်တာပဲပြောပြောမုဒိတာပြေးအောင်လုပ်တဲ့သူပြောပြောအပယ်ကွင့်တဲ့တွေ့နိဗ္ဗာန်ကပြိတ်သွားတယ်ဟုတ်ပြီနော်ကုသိုလ်လုပ်ရင်းနဲ့အပယ်ကွင့်တာမျိုးဖြစ်စေကုသိုလ်ကြပယ်ကွင့်တာမဟုတ်ဘူးကုသိုလ်လုပ်နေတဲ့ကြားထဲမှာအာဟုသို့ဝင်တာလို့အဲ့ဒါကုသိုလ်စက်တက်ပြောင်းယူစားတယ်ကုရိမကုရိမကုလတ္တမပိစိမတ္တပိစိမတ္တ ဥပါဒိတပိစိနာပိစိယောဆိုတော့ကုသိုလ်ကုသိုလ်စက်တက်ပြောင်းသွားတယ်ဒါပေမဲ့ကုသိုလ်အာရမဏအာယုန်နဲ့ဟိုပြောဒီပြောဟိုပြီးဒီပြောတွင်ကုရိမကုရိမကုသလဓမ္မအရင်ကတော့ကုသိုလ်ဖြစ်တာပဲပိစိမနာပိစိမနာအကုလဓမ္မနာကေတင်စီအခါလေးကျအကုသိုလ်ဖြစ်သွားတတ်တယ်အဲ့ဒါကြောင့်ရှောင်းပါဆောင်းပါဒါဆိုရင်ကုသိုလ်ကဘုံရနေတယ်အဲ့တကမြားပြီးတော့ကုရိလူမြားနေရင် စကားများနေတယ်လူတွေအလုံးမရှိလို့အဲ့တဲ့ပြောမြန်တဲ့တိုင်းစကားများနေတယ်ဒီတဲ့ညီညီလေးနေပေးပါလုံးမိတာကုသိုလ်တော့အကုသိုလ်မဟုတ်ဘူးနော်ခဲတာကသူတို့ရဲ့စိတ်ထဲမှာပုံယူဆွမ်းပင်းလိုက်ရင်ကုသိုလ်ဖြစ်သွားပြီထင်တာជីဝိတ္တိဝိတ္တိရှောင်မှာကုသိုလ်ဖြစ်မှာမရှောင်ရင်အကုသိုလ်ဖြစ်မှာအကုသိုလ်တက်တက်မို့ဒုစမိုင်းမှာဖြစ်မှာ အဲ့ဒါစကားပြောမယ်ဗျာအရေရအဖက်ရလာမေးကြည့်တနည်းပြောဆိုကုသိုလ်ဖြစ်စေတာလားအာကုသိုလ်ဖြစ်စေတာလားစီမွန်ကြီးဘွားကြောင့်ပြောရင်များတော့ရအာကုသိုလ်ဖြစ်တာများတယ်ဘယ်သူ့ကိုမှကိုယ်ကမေတ္တာနဲ့ကိုယ်မှမဟုတ်ဘူးလေအတူရအောင်ကိုယ်ကလုပ်မယ်အမြတ်ကကိုယ်ကလုပ်မယ်ဆိုတော့လောဘမပါစေအကြောင်းကိုမရှိဘူးအောက်သားကြောင့်သမီးကြောင့်ပြောမယ်ဗျာသားကြောင့်သမီးကြောင့်ပြောတယ်ကောငါသားကရေးတံမေးတရား
ဒီကဖန်ဒီကြတော့ဒါအင်ဗိုင်းရွန်းမန့်ကိုပြောတာအဲ့ဒီမှာလာမှာမဟုတ်ဘူးဥစ္စာစမောလ်ဖက်ဒီအင်းဘစ်ဖန်ဒီကနည်းနည်းရှိတယ်စမောလ်ဖက်ဒီဆိုတာတကယ်ကိုဖက်ဒီလိုက်ကိုပြောတာဘစ်ဖန်ဒီကြတော့ဒါအင်ဗိုင်းရွန်းမန့်ကိုပြောတာအဲ့ဒီမှာလာမှာမဟုတ်ဘူးဥစ္စာပြောပြနေတာအော်ဘီဒီယားနားလိုက်တယ်စွန့်ခဲ့တယ်တရားနာတာနဲ့စွန့်ခဲ့တဲ့ကြားထဲမှာအချင်းအားနေတဲ့အဲ
Kimo. Stand up, you are a Shimbeya, the Adivido Lodi. Sandra went Oga Tema, Longyama, Nyadi Bengo, is a nurse on beauty. Elwe Sozo, Nabango, Jimmy Sozo. But my name will be my little Sude Kama. Nyanaiba. When that army was so down in the piece in it, a linear bar was so down in the piece. As a neighbor and go, he man you so dara, a good Agudo, Gong Jin looks so head at the hotel. Agudo quite a neighbor, a so dara, neighbor would he man you for? You know, thank God, Shindumian do ah, ye man ga. As a thing, and we met like Edgimanina, Roman unit of Yenaga, and they think I got an ya. I mean, she never go to Shimon and Shimaka, but she under the compa party.
ada flow dah cut lo pergi dua lah terus sambil pian dua orang mau dek tu cuma responsibility modal ni jadi kalau malam pian ada modal tapi tu ini orang dua mah asalnya semua nak mandi song kongo cut ni dua dia hebi oh tu cici nenek ni pergi dua bi pian dua bi semua kudo bi lah dah lo pergi dua lah no Kudu kau mana mau kau mau pernah kalau dah kudu pihak pihak ni, pihak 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 ni, kan dah kau kudu lebih media orang sambil jalan ni, aku tu pihak je, kau yang sekarang jamu dah, acheh juga pihak jalan, pemina belu, pemina ni belu pihak jalan, oh, pemina belu, pemila belu pihak jalan, apa lagi apa yang sekarang pihak ni, apa lagi apa yang sekarang pihak ni, pihak lo. Kudu betul, aku tu tahu dah. Tanya papa, mama, mana? Abi, siapa? Di bila tu? Penunggu papa, si kudu, si kedua. Lurega mah mama, lurese mah kudu piame. Bila yang orang mah pernah, lubi dia cengasa, bila nanti lurugu lockdown, tomo lum lockdown ni, ceng ada kama tu ilang kudu piame. Baca peralihan dia. Kena tu sen lah. Ajar tu mungkin, ajar tu mungkin. Ajar tu mungkin, ajar tu mungkin. Ajar tu kuat pima. Tapi ajar tu mungkin si lena. Di luar yang mana? Semua pihak topin, semua pihak kereta. Kudu se, luar jenis pemain kudu pilih dah. Esoknya permasalahan tu yang mana? Luar jenis mana? Kudu berpisah dia soin. Kudu berjubi mana? Lubin yang nama kudu berpimpin, kudu berjubi mahal. Oh, dah tu kudu berpimpin, kudu berjubi mahal. Kudu aku tu yoyin, kudu aku tu berjubi mahal. Dan yang bo, upa pi lega, nak share macam pam dia dia. Aku tu, hobi, kudu aku dua ya, no, dah, nasanya mana? Dah, nasanya mana? Dah, nasanya mana? Kalau bau tu bau. Konsep ni, nah, jadi lori di Yushin dia apa? Dana udugu lopu juga. Tada dia boleh kama. Tengah orang pimpin sudah ni, udu acam sari. Udu acam sari, lupa punya deh. Lupa mah mongsa. Cuma lupa dah tu. Acam mungkin juga boleh. Siapa dia PSC atau mana, mana lo? Dia punya ni macam lo. Dia dah melalui itu, kudu lebih dari mungkin sudah. Abi na, entah macam mana, melukis kereta kudu pikir dulu, bawa sienna kampar. Ayuh kudu apa dia pernah lukis tuanya mungkin sienna kore. Lukis yang nama pira raga pra sienna kore. Ayuh tangku izoma jatuh ma uba pileka, doka pide kamyu mafahu uba garga. Tiada yang kami mampu. Masih itu, niya urut di kerana mudah oleh apa menyaksi itu. Esok mungkin dia, jangan kudo lakukan apa kudo dia, jangan kudo juru jangan, no. Esok ini kudo yang pergi, apabila pergi do, apabila pergi ni dia urut lupa. Oh, lupa lupa ni dia mula bismi. Pria ni dia cengah sama biro, nasi nampi aduin. Kuya mibadi, ku melayakkan tu sian di bersih, ku melari mencabut cina siapa ni? Esok ini melayakkan cina ni mibayar kan? Tu lama cina ni tu kan? Tu cuci siapa mana? Ku tengah tangguh apa dah dulu cina, kiri ni, kiri barang ni, eh kiri ni, tu cina mukit tu, tu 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 tu. So so si si cina mana? Tu mibawa. Macam apa tu? Kalau digali, ada nasib mana yang dia kena? Tuh mahu buat maju kena, tuh mahu cawang mabikin di china. Abi no, abi cawang mabikin di china, cawang bi dua bi nasib mana, cawang bi berapa ni amal? Tengah ni, cawang ni sudah sedang bi. Sekarang saya cuci soalnya, tuh luar negeri. Nasib nasib tu sudah boleh bi, luar negeri. Abi nasib mana tu? Di mana? Nasib cawang sama, kan? Tuh apa? Nasib cawang mana? Mazeh. Mungkin sahaja na
ရှိခဲ့တယ်။ဘုန်းကြီးတွေကြွားတဲ့ချိန်ကနေတော့ပြန်တဲ့အချိန်ချီအကုသိုလ်လုံးဝမဖြစ်ပဲနဲ့ကုသိုလ်စစ်စစ်ဖြစ်မဲ့ဆိုရင်လည်း26နှစ်ကတော့50 tree စီပေါ်တက်လိုက်တာ၊ချက်မိုက်ကောင်းလိုက်တာဘလို့ခက်ခဲမှမတွေ့ဘူး။လူတွေသူများခက်ခဲနေပြီမဲ့လို့အခုတို့ဆင်ပြေတယ်အခု zoom လို့ပေါ့ကဘာမှသူများသာဆင်မပြေတာသူကလူတသန်းနှစ်သန်းနေတော့တန်းနဲ့ဆက်လောက်တော့မှလည်းအခုတန်းမြာဖြစ်သွားပြီလေသူရဲ့ zoom ကိုတော့လည်းတူကိုဗစ် -19 ကြောင့်စီးပွားဆင်မပြေဘူးသူများတို့သာဆင်ပြေတယ်သူတို့ဆင်ပြေတယ်လေအဲ့ဒါကြောင့်26ကနေတော့50အတွင်းကကဲဆိုလုံးဝမကြုံဘူးတဲ့။ဘာပဲရှိရင်လို့ကုသိုလ်ကုသိုလ်ပဲရှိတော့အဲ့ဒါကြောင့်ဆိုကုသိုလ်ဖြစ်အောင်နေဖို့ပြောတာအကုသိုလ်မဖြစ်စေနဲ့ကုသိုလ်ဖြစ်အောင်နေအကုသိုလ်ဝင်နိုင်ကုသိုလ်တော့အကုသိုလ်ဝင်တာဥပပိတကဥနှောင်းရှင်းတော့မှာစီဝါဆိုရင်စီဝါကြမယ်ကြမိုင်းဆိုရင်ချုပ်ရင်းမယ်ဒါပြည့်ဖြစ်လာလည်းမကောင်းဘူးဗျာအဲ့ဒါကြောင့်ရှောင်လိုက်တဲ့ခါမှာကုသိုလ်ကုသိုလ်ဖြစ်မယ်ဆိုရင်26ဝန်းတော့50ကြီးဒေါင်ဒေါင်ကြီးစီဝါဆိုတီတီတဲလူမွေးမှာဆိုရင်တော့မလီချင်းရှာကြိုကြောင်းလုံးလို့ခက်နေတာဟောကြည့်ရအဲ့ဆိုရင်ဦးဇေလို့ဒီ50ကလေးတော့80 90 50 90ဒါကတတိယအရွယ်လို့ခေါ်တယ်ဟုတ်ပြီမွေးကိတဲ့ချိန်ကနေပြီးတော့ချမ်းသာလိုက်တာပဲကြည့်တယ်present mate ja de ma si bwa cha da long wa ma shi bu si bwa tet twa da ma shi de au bi no da bi me chi cha so mi ban ye amwe ya pi de naw mi ba amwe go ma thain nai ba ne mi ba chan da lo ma chan da ma ne sin twa de da mi ma shi bu la chi da bo mi ba chan da ma tu sin twa da shi de da so so chi ya a tin so de sa ga na tu lo shin a tin ne mi shi bu no အလှရှင်ဧည့်သည်အလှရှင်ကကြောက်ကြပြမိမ့်ပါလင်မရပဲဆိုပါတော့ဗျာဟုတ်လားဒီနေ့မှလည်းနှစ်ရောင်းပါသမီထဲအောင်ပါလားရတယ်ဖက်ပြစားမရှိဘူးတားတရောင်းအမီတရောင်းဟုတ်ပြီနော်စုစုပေါင်းလေးရအဲ့တော့သူတို့လေးရတယ်တော့မှာမဟုတ်ဘူးလေတကယ်ကြီးပြစ်လိုက်တယ်တကယ်ချင်းကို9ရောက်ပဲပြစ်အောင်စုစုပေါင်း9ရောက်ဖြစ်သွားပြီကိုသူတူတို့တော့တော့ကိုသူတူတို့တော့တာကိုသူတူတို့လုပ်ပြီမဲ့အချိထားကိုရဲ့အမျိုးဖြစ်လာမဲ့လူတွေရဲ့ကံကိုပြန်ကြည့်တာတိတ်လွယ်တယ်ဘုရောပါလာတာအဲ့ဒါဆိုလို့ကြည့်ကြည့်ရအောင်ကိုရဲ့ပါဒမီကိုရဲ့မိဘကိုရဲ့ဆွေမျိုးဖြစ်တဲ့ပုဂ္ဂိုလ်တွေရဲ့ကံကြမ္မာကိုဖတ်တယ်နီးပြီးရင်ကံကြမ္မာကိုဖန်တီးတယ်နီးကြောက်တက်ပဒနဲ့ဒီလာတော့စာရလေးပြညာသာသာဆိုတာကပြန်တရားသာရနာသုံးပါအပြင်ကုသိုလ်ကံလို့ယူကုသိုလ်ယူရတယ်လို့ယုံကြည်တာသီလဆိုတာက၅ပါးသီလပဲထား၅ပါးသီလပဲထားသစ္စာဆိုတာလူချင်းတန်းချင်းပညာဆိုတာကအမျိုးမျိုးရှိတယ်လောကီပညာလောကုတ္တရာပညာသို့မဟုတ်သံသရာလည်းတဲ့အခါမှာလူချက်တာနတ်ချက်တာရစေနိုင်တဲ့ဆိုတဲ့အတွေ့လည်းပညာပဲနိဗ္ဗာန်ချမ်းသာရစေတဲ့ဆိုတဲ့အတွေ့လည်းပညာပဲအဲ့ဒါလူနဲ့နိဗ္ဗာန်ချမ်းသာရတဲ့လူတွေလားဟုတ်ပြီကြည့်ရအောင်မိဘဖြစ်တဲ့ဇနီးမောင်နှံကြည့်လိုက်သတ္တတုဒလာတခါကျရင်ယောက်ျားကလူချင်းတယ်မိမကနောက်ကပါချင်းမပါလာတခါကျမိမကလူချင်းတယ်ယောက်ျားကနောက်ကပါချင်းမပါလာအဲ့ဒီဘွားမှာပေါင်းတာကတတတူတူပေါင်းတာကတနာတူတူပေါင်းတာကြည်အမေနဲ့အဖေကမှမတူတော့ဘူး။ဟောသားတယ်သမီးကြီးကြည်စားတယ်ကြည်စားဆို။အခုခေတ်ကလေးတွေဆိုရင်တတဆိုတာဘာပြောတာလဲ။ belief ယုံကြည်မှု
အရုံဒီမှုတခြားယုံကြည်ရလို့ထင်တာတကယ်ကဒီတတ်တာကယုံကြည်ရတဲ့တက်မဟုတ်ဘူးကိုယ်တို့လုပ်ရင်ကိုယ်တို့ရတဲ့ဆိုတာသိပြီးတော့ကိုယ်တို့တော့ပြန်လာတာဒီကိုယ်တို့တော့ပြည်တယ်ဒီလားကိုကျင့်တရားတွေကောင်းတယ်ကြို့ပြီးတယ်စာကလူတက်ပေးခဲ့တာတွေချမ်းသာစေတယ်ပညာလူနဲ့နိဗ္ဗာန်ကြီးကိုယ်တို့ကအကျိုးပေးနိုင်တယ်ဆိုသူသိတာဒါပေမဲ့ကြည့်ဒီ6ရာစုံလုံး equal ပြည့်ရဲ့လားကြည့်မယ်တကယ်လို့မြတ်တခုခုချွတ်ချော်ကြဆိုဒီလားတဲ့အကျိုးစမ်းမယ်နော်တနဲ့တော့လေးပါတပါဏာတိပါဒတခုရောတဲ့ပုဂ္ဂိုလ်ဟုတ်တယ်မလားဘယ်ထဲမှာလဲအဲ့တဲ့ထဲမှာအဲ့တဲ့က900မိသားစုက400အောက်တော့900ဟုတ်ပြီဒီ900တွေကုသိုလ်တူတူလုပ်နေတာဖြစ်တဲ့အတွဲကုသိုလ်ကြိုရဖို့တော့သိကြပါလားဟုတ်ပြီနော်အဲ့ဆိုစလို့ကပါတို့ကော်နာပဲဖြစ်ဖြစ်အများဝေတာပဲဖြစ်တူတူရွတ်ကြတာခင်ဗျာအားလုံးကြားကြသမျှအများယူတော်မူကြပါဘုရားဆိုရမှာပဲအဲ့ဆိုရင်အလိုရှင်နဲ့အလိုခံအဲ့တဲ့နဲ့အရှင်ဒီ equal တူတူဖြစ်သွားတယ်ဦးတို့လောက်တာကတူတာဒီမကြည့်ပါတာမတူဘူးအဲ့တဲ့ထဲကတရားပါဏတိပါဏနဲ့ပတ်သက်ပြီးဝါနာပါတယ်ငါဖန်းတာဝါနာတကယ်မို့လို့ရှိရမလားမလေးပဲဆုံးဖျားလိုက်ကံလို့ငါပြလိုက်ကံလို့ရှိတယ်လေဝါနာပါဘလောက်ပဲဝါနာပါပါမွေရပါအနေနဲ့ဘုရားဘာသာကိုယူထားတဲ့မိသားစုမှာဝင်စားတာဖြစ်တဲ့အတွက်ဘုရားဘာသာကိုသူယုံကြည်တယ်ကိုယ့်ရဲ့တကယ်ချင်းအတ္တမဲ့လည်းပဲဘုရားဘာသာဖြစ်နေတဲ့သူကုသိုလ်တက်ခါမှာကိုယ်ဖြစ်တဲ့ကုသွားတယ်ဒါဖြစ်လို့ကုသိုလ်ကလောမယ်လေသူသိတာလေဒါနဲ့ချစ်ပါလာတာချစ်ပါနာတိပါတာပါလာတယ်နော်ဒီမှာဥစ္စာကတိလာကိုယူနဲ့မရဘူးဒီမှာစုံနဲ့တိလာပြီးတော့တာမဟုတ်ဘူးအဲ့ဒါတမ္မာအာဇီဝအရင်ကလေးကနေပြီးတော့တမ္မာကနေဖို့ပြောခဲ့တယ်လေပြီးတော့ဝိတ္တိရှောင်ရမှာဒါပဲတယောက်ချွတ်ချော်တယ်တယောက်ပထမအဲ့ဒါလူရှင်အပောင်းနေမိသားစုကိုယ်ရနေပါတယ်ဟုတ်ပြီကုသိုလ်တူခဲ့တယ်ပမာနဲ့ပုံစံစေတနာမှာကုသိုလ်တူတယ်သူတို့ဒီတယောက်မို့တယောက်တည်တော့မှာမယ်ဒီဘက်ကတည်တော့တယ်ဟုတ်ပြီအရင်တည်တဲ့လူကနောက်ဘွားကြရင်နောက်တည်တဲ့လူရဲ့အမေအဖေဖြစ်မှာပဲကိုယ်ရပြန်တွေ့ကိုယ်ရပြန်တွေ့တယ်ဆိုပါစို့အဲ့ဆိုရင်အမေရဲ့အဖေရဲ့ကြောင့်အဲ့တဲ့မဟုတ်တော့ဘူးနော်သာသမီ900သာသမီ900လောက်တော့တချို့မိသားစုပြင်းအောင်ပြင်းသေးတယ်ဦးဇင်းတည်တဲ့မိသားစုဆိုရင်10ယောက်ရှိတယ်11ယောက်ရှိတယ်10ယောက်ဆိုရင်အမေအဖေထည့်လိုက်ရင်12ယောက်အခုဥစဉ်ပြောတာ900ပဲအမေရဲ့အဖေရဲ့ပြီးတော့သား300ပြီးရင်သမီး400စုစုပေါင်း900ဒီမှာပါဠိပါဒဝါဒပါခဲ့တာကပါဆိုပါဆိုအဲ့တဲ့ထဲမှာအငယ်ဆုံးအဲ့တယ်အဲ့တော့ဥစဉ်တော့သားနေပေါ့အဲ့တော့သားနေဆိုတော့900ပြောင်းမွေးမှာတော့900ပြောင်းမွေးလာမယ်哦ပါဏတိပါတကံပါတဲ့ပုဂ္ဂိုလ်ကိုဟိုကဖိမိတယ်ဒါ invite လုပ်တာကိုသူလို invite လုပ်တာအဲ့ဒါကြောင့်သူလာတယ်ဒီကိုစီကလာတယ်ဒါပေမဲ့သူအသက်မရှိဘူးဘာဖြစ်လို့ပါဏတိပါတကံပါလို့တေရောသူတရားကိစ္စမရှိဘူးကိုဝန်နေရတာအဲ့ဒါကုသိုလ်လုပ်တာလေတေယုံကြည်မှုတူမှာနှိသီလတူမှာသုံးလူတဲ့ပိကမှုတူမှာလေးပညာတူမှာအခုကတတ္တပုရကမှာသီလမတူတဲ့အတွက်ရလာတဲ့ဉာဏ်လက်ဟောဦးဇင်းတို့နောက်တစ်ခုကြောက်ကြအောင်ပါဏတိပါဒမှာတတ္တဖြစ်တာမဟုတ်ဘူးရင်းဆက်တဲ့နှိဆက်တဲ့လူပေါ့အဲ့ဒီလူကိုကိုကကုသိုလ်ခြင်းဖြစ်တဲ့အတွက်ဆုံးကပ်ကိုဖိလိုက်ကိုယ်တို့တူတူလုပ်တယ်ဒီမှာမောင်စစေတနာကိုယ်တို့တူတူလုပ်တဲ့တွေသူရစ်စက်တက်တူတရားလေဟောကိုယ့်ရဲ့သားဖြစ်တဲ့အခါမှာသူအတိတ်ကရစ်စက်ခဲ့တဲ့ဒီဘဝမှာကံကဥပပိလကအတိတ်ဆက်ပြီးယောဂါများလိုက်တာချွတ်ချလိုက်တာသောနာမကြလေအဲ့မကိုမွေးရတဲ့သားဆိုလည်းမချစ်လို့လည်းမရအဲ့ဒါဘယ်တော့ပါလာခဲ့လို့ထင်လဲကိုတို့ဘုရားကမတန်မစွမ်းကျင်ဉာဏ်နဲ့လာခဲ့တဲ့ပုဂ္ဂိုလ်တွေကြောင့်အဲ့ဒီပုံပေါ်ရအကူရသားဖြစ်လာတာကိုကအလူရှင်ကိုတ
ya ye ko mi ma phit la ma po aso parali bala ta che pi twa di a de na na ko so lu night tai kwe de ko ko so yin ko mi ba le the ko ko de le the dong ga a tain ma khan na le di tu mwe pi de na tain khan na tu mwe pi de na wi law na tu mwe pi de na se ju lo yi the pa ra tu mwe pi de na de mya tai khan ya ra တကယ်လို့ဒါဒီမြတ်တိုက်မယ်ဆိုရင်ကိုကံကြောင့်တိုက်မယ်ဆိုရင်ပေါ့တိုက်တင်တာကြာပြီလေကိုကံကြောင့်တော့ဆက်ပြမယ်ဆိုရင်ဆက်ပြတင်တာကြာပေါ့အဲမပြူဘူးခင်ဗျာသူ့ကိုစောင့်နေတာကံလာအဲ့တော့ကြောင့်ကိုဖိတ်တဲ့လူတွေကိုတိတ်ထောက်ဖို့အပ်တယ်ချီအာရိဒနာပြီးတော့ကာမိသမိဆာဆိုတာကိုရဲ့မိသားစုထဲမှာကိုရောကိုမိမရောကိုချင်းရသိကောင်းတယ်အဲ့ဒီတောင်းတော့ဒီသမီးကလေဟောက်ပြန်တာ divorce လုပ်လိုက်အဆက်ကွဲလိုက်အာရှုပ်ရှက်ခံနေတာပဲမိသားစုတွေမှာရှိပါတယ်ခင်ဗျာပြီးတော့မူသားဝါဒအလိန်ခံရတာစိုးစိုးခံရတာအဲ့ငါသားနယ်လေတနာပါတယ်ကွာပြဿနာလိန်ခံရတယ်ဘာလိန်ခံရတယ်အော်ကြည့်အတိတ်ကမိသားစုမဟုတ်ဘူးသင်ငယ်ကြီးကန်တူအကျိုးပေးတဲ့အတွက်ကန်တူတာဘာပြောလို့ရလဲဒါနကံပဲတူလို့လာတူတာတော့ဒါပေမဲ့သီလကံမတူတဲ့အတွက်ဒီကံလေးပဲဩလာပြီသူရမီရီယာတချို့ကအလှူသွားတဲ့ခါမှာအရင်ကျက်တဲ့တငယ်ချင်းတွေရှိတယ်အဲ့ဒီအရင်ကျက်တဲ့တငယ်ချင်းတွေကိုမလာမှဆိုလို့အိဘကွာငါညနေကြိုင်အရင်တိုက်ပါမယ်လူတော့လာတငယ်ချင်းတွေစုံရတာပေါ့အဲခေါ်ပါပြီတဲ့အရင်တိုက်တယ်တငယ်ချင်းကိုအရင်တိုက်တယ်ဘာတွေ့လဲကုသိုလ်လုံးကုတွေ့အဲ့ဒီဒီဖြစ်တော့တဲ့တငယ်ချင်းကကုသိုလ်သာတို့လာပေါ်တယ်ကုသိုလ်ကျူလို့လုပ်တယ်ကိုယ်နဲ့ဘဝတူမိသားစုဖြစ်လာတယ်ဒါပေမဲ့သူ့ရမရကံပါညံပြီးမကောင်းဘူးတုံးလိုက်တာအသက်က20လောက်ရှိနေပြီအတွေ့က9နှစ်လောက်လည်းရှိနေတယ်တချို့စဉ်ဘာမှန်းကိုမသိခက်ကြောင်လေးတွေနောက်ကိုယ်တော်မိတော်တော်မှာအဖြစ်တော်တော်မှာမတတ်နိုင်ဘူးကိုလုံးတမျှခံအဲ့တော့ကျရွေးဖို့သူအပ်တယ်ဟုတ်ပြီနော်အဲ့ဆိုရင်ကုသိုလ်တဲ့နေမှာဥစ္စာတော့ပြောခဲ့ပြီးနီးလိုက်ပြီးမယ်အခုပြတော့မယ်ဟုတ်ပြီနော်ဒါမျိုးဥစ္စာတော့မတော်ညင်ဘူးအခုစာတော့မှလည်းပြန်လေတချို့တကယ်ချင်းတွေကအလူလာတယ်အလူရှင်လူတယ်လို့လက်လူတတ်တာအဲ့ဆိုဘာဖြစ်လဲဆိုတော့အလူရှင်နဲ့လူတယ်သူလက်လူတတ်တယ်မိသားစုဖြစ်တဲ့အခါမှာသူလည်းလူကိုယ်လည်းလူတဲ့ကိုကြောင့်လည်းစီဝိုင်းဆင်ပြေတယ်သူကြောင့်လည်းစီဝိုင်းဆင်ပြေတာအတူတူမိသားစုလည်းလို့မဟုတ်ဘူးအိမ်ခွဲပြီးတဲ့နောက်မှာအမေပေပဲစီဝိုင်းရေးဆင်ပြေပြီးတော့သားငယ်ကဆင်ပြေသားကြီးကဆင်ပြေတာရှိတယ်ဒီသားကကက်စီနဲ့တဲ့ပုံကိုယ်တွေမလူမတဲတဲ့ပုံကိုယ်တွေအလူလာတဲ့ကမှာကုသိုလ်တူတဲ့တွေလူတော်ဖြစ်တယ်နာမည်တော့ချက်ကုသိုလ်မလူတဲ့တွေဘယ်လိုနည်းနဲ့မှချမ်းသာစရာမရှိပြီးတော့ပညာမိဘကလေအမားမှန်သိပြီးတော့မဟုတ်တာမလုပ်ဘူးသာသမီးကအမားမှန်သိပြီးမဟုတ်တာလုပ်နေတယ်နောက်ဆုံးအဲ့ဒီဂျန်ကိုကိုယ်ပဲခံတာလေအဲ့ဒါကြောင့်ဦးဇင်းပြောခဲ့တယ်ချေရာမမောနေရာမညာကြောက် what a short long ကောင်းမွန်တဲ့အကျိုးကိုလိုချင်တဲ့ပုံပုံကြီးတော့သိတဲ့ချီမကောင်းတာဆိုရင်မကြုံချင်တဲ့ပုံပုံကြီးတော့တော်မဟုတ်ပြီလားကဲကဲဆိုတာကြားကိုမကြားချင်တဲ့လူတရားလောရမယ်တော့ကြည့်ကြည့်မယ်ရှေးရာမမောပြီးတော့နေရာမညာပရမနေကြည့်မနော်နေရာမညာကိုကအခုလန်းစင်အကျင့်နဲ့ပတ်သက်ကိုယ်အသိသွားပြီ။ဒါပေမဲ့ဘလို့ပဲတည်တည်လေအလိုတန်းလောက်ပြီဆိုရင်တကယ်ကြည့်လို့တော့ဘောဖျက်ရပါမယ်။မဖြစ်လို့လည်းဆင်းရဲမပြေဘူးလေ။ငါအဘိဓမ္မာသင်တတ်တယ်ပြီးအဲငါတရားတော့ကုသလို့တော့တော့လို့မရဘူးလေ။ဖိတော့ပြရမှာလေ။ဒါပေမဲ့ဘလို့ဖိတ်နေကြည့်။ကျွားပြန်ဆိုတဲ့စကားကြားထဲမှာတရားနာဆိုတဲ့စကားလုံးရှိတယ်။ဖိတ်စာကြရင်တရားနာကြွားကြပါဖိတ်တာဖိတ်တာတရားလာကြွားကြပါဖိတ်လားအတူကြွားပါဖိတ်မလားအတူကြွားပါတရားတိချင်းဖတ်လို့ရတယ်တရားတိချင်းဘူးလားလို့ရတယ်တရားနာဖိတ်တဲ့ဆိုရင်တရားနာမဲ့ချင်းကိုပြောရတယ်
ငါတို့ကငါတို့အိမ်မှာဆယ်နှစ်တရားနာမှာအဲ့လိုမျိုးပဲနဲ့ခမေးစားပြောပါဆိုရင်ပတ်ချင်းသူလာလို့ရတယ်လေမတူဘူးမတူဘူးဒါဆိုကြည့်မယ်နဲရာမှာအများပရမတ်ကမိသားစုမိသားစုအနေဆုံးမိသားစုဟုတ်ပြီမိသားစုမှာဦးနဲ့ကြည့်မယ်နော်နည်းနည်းလေးများကြည့်အောင်အဖေရဲ့အမေရဲ့သားရဲ့နေရပေါ့နော်နေရပြမနော်ဒါအပိဒါအမေဒါကသာဒါအမေဒီလူတွေကိုကိုယ်ရစနေမှာထက်ကြည့်လိုက်ဒီအပိတရားကအခုလက်ရှိရှိနေတဲ့ကိုမိမ့်မှာပေါ့အဲ့ဒီမိမ့်မှာကိုဒီဘဝစာပဲပေါ့မှာလားသုံးဟောနေကရောက်တိပေါ့မှာလားမေးဘူးဒီအပင်တရားကအခုလက်ရှိရှိနေတဲ့သားဒီဘဝတစ်ခုအတွက်ပဲသားတော်ကျင်တာလားတန်ត្រာဆုံးတဲ့ဒီသားတော်ကျင်တာလားမေးဘူးပြီးတော့ဒီအပင်တရားကဒီသမီးတရားကိုဒီဘဝအတွက်ပဲသမီးတော်ကျင်တာလားတန်ត្រာဆုံးတဲ့ဒီတော်ကျင်တာလားမေးဘူးသူ့ကိုမေးပါလားကိုယ့်ကိုမေးပါလားကိုယ့်ကိုမေးမယ်ဆိုရင်သူ့ကိုပြန်လို့ပြရမယ်ဒီအတားယုံကြည်မှုတူအောင်လေယုံကြည်မှုတူတဲ့နေရာမှာနိဗ္ဗာန်ထိသွားမယ်ဆိုတဲ့ပုဂ္ဂိုလ်ရဲ့ယုံကြည်မှုကခန္ဓာပြီးစည်ရဲတယ်ဆိုတာကိုသိတဲ့အသည့်ရဲ့တရားကျင့်ရမယ်ဆိုတဲ့ယုံကြည်မှုရှိရမယ်ဒီမှာအနည်းဆုံး၅ပါးလေးကမြင်ရမယ်စာကလူတက်ပြီးခဲ့နေမယ်ပညာကလူနတ်ကိုကြိုးဝင်တာနိဗ္ဗာန်ကိုပေါ်သိရမယ်နိဗ္ဗာန်ဆိုတာဘာလဲဒါနလုတ္တပြီးဘောဘဝတ္တကိုသိနေရမယ်ဟောပြီးအဖြစ်သိတယ်လို့အမိသိရမယ်တတတိလစာကပညာပြီးတော့အပေမေတိတ္တလို့သာပညာတတတိလစာကပညာအပေတိတ္တလို့သမီးပညာနဲ့တတတိလစာကပညာအဲ့ဒီလို့ဒါအတိတူမယ်ဆိုရင်လေအဲ့ဒီ small family ကလေဘယ်တော့မှမခွဲဘူးတဲ့နိဗ္ဗာန်ရောက်တဲ့အချိန်တူတူတွဲသွားတယ်တဲ့ကြောက်မှာမဟုတ်ဘူးပြောမယ်မယုံရင်ယုံပြောပြဥဒ္ဒရတဲ့နေရာမှာတိကျဖို့အလုံးလာလိုက်ရတာဟုတ်ဟုတ်ပြီကြည့်အောင်ရာဇဂျူမှာတထေးကြီး9ရောက်ရှိတယ်ဆိုတာကိုတရားနာဖို့တဲ့လူတိုင်းသိပါတယ်အဲ့ဒီတထေးကားတမှာမေရကတထေးဆိုတာတယောက်ပါပဲအဲ့ဒီမေရကတထေးမှာသူ့ရဲ့မိမမေရကတထေးကဆိုပါစို့အဖေဆိုရင်ပြတော့ဒါတက်နေ့ကသူရဲ့မိမသူရဲ့အမေပေါ့လေစန္ဒစန္ဒဇူမဟုတ်ပြီနော်တော့ပါသူကဇနေဇနေစရလေးအရင်မိမဆိုချွေးမှာပေါ့ချွေးမှာသူကဘာလုပ်လဲဆိုရင်သူမနာဒီလိုပြီးတော့ငါကျော်ပုံနာကျော်ပုံနာပြင်လို့ရတယ်အခုဒီဘဝမှာတွေးကြော်ရတဲ့အမေဖေနဲ့နောက်ထပ်တွေးကြည့်နေတာမေးကြည့်ကိုယ်ကိုယ်လေးအမမှန်တရားလုပ်ပြီးတော့ဘဝခီလန်းကိုချုံမောင်းတော့နိုင်လေသူတို့ပြည်တယ်လို့တန္တရာခီးကိုဖြောက်တန်းအောင်ရှောင်းနှမ်းနိုင်တဲ့အခြေကိုပေးတဲ့မိပါမျိုးဖြစ်သလားတကယ်ပြီးဆိုရင်တဘွားအတွက်ချစ်သလားတန္တရာအတွက်ချစ်သလား choose it or lose it ရွေးပါမရွေးရင်ဆုံးရှုံးပါလိမ့်မယ်ရွေးလို့မရဘူးဆိုတဲ့စကားကိုပြောမှဆိုတော့ရွေးတယ်နေလို့ဆိုပေးမှာမေရကတစ်ချေကြီးသူ့မှာဆန္ဒဘလုံးမဆိုတဲ့မိမရှိတယ်သူ့မှာဒင်းငင်စရာဆိုတဲ့သားတယောက်ရှိတယ်ပြီးတော့သူ့မှာသူမနာဒေဝီခေါ်တဲ့အချွေးမတယောက်ရှိတယ်မင်းကသတိမှာပုံနာဆိုတဲ့ကျွမ်းမတယောက်ရှိတယ်သူတို့ရဲ့ရွေးချယ်မှုကြည့်ဒီမဲ့ကျွမ်းကလည်းပြန်တဲ့ 20 သဒ္ဒတိဒါစာရပြင်းညာ2ဇွာနဲ့3ချက်တင်းညက်နဲ့ဝေဒီတော့အပမညာ
နောက်ဆက်တင်ခဲ့ပြီဟုတ်ပြီနော်သူတို့ဒီဘောတကူရတဲ့အချိန်မှာတိတ်ချမ်းသာတဲ့တည်ဖြစ်ခဲ့ဖူးတယ်ဒါပေမဲ့ဘလောက်ပဲချမ်းသာချမ်းသာပုံပြန်ရှုပြန်ဆိုတဲ့အတိုင်းကံရဲ့သဘာဝရအနေနဲ့ဆိုရှိတတ်တာဟုတ်တည့်ရဲ့မင်းကအလောင်းတတိကြီးကနေပြီးတော့ဘင်းစီသွားဖို့လုပ်တဲ့အခါမှာပုံနာတယောက်လက်မတွေ့တယ်အဲ့ဒါနဲ့ပြောပုံနာကြီးဘာလုပ်နေရတော့အာပုံနာဆုံးမှာတော့ဗျာဖေးတဲ့လက်ကနဲ့ပတ်သက်တာကိုတွေးနေတာပေါ့ဒါဆိုရင်တနေ့နဲ့နဲ့သုံးနေတော့မှာဘာဖြစ်လဲကြုတ်ခုံးပြီးပါဗျာအဲ့ဒါနဲ့ပုံနာဟောတယ်ဒီနေ့ကအလွန်သုံးနေမြောက်မှာတဲ့ငါတို့နိုင်ငံကြီးဒုက္ခကြီးကြီးတွေ့မှာကွာဘာလို့ကြုံမှာတော့ဗျာ dog bait contract ထမင်းညမှာမုံရဘူးဘလို့ဆိုင်ဆိုင်ညက်ကုန်ကမှာယောဂဖြစ်အောင်ဒုက္ခရောက်မှာကြည်ကြရောက်မှာလုံခဲ့ဒီလာမဲ့သုံးနေပြင်မှာပေါ့အဲ့ဒါနဲ့အဲ့ဒီမင်းကတတိအလောင်းဝင်ပြီးတော့အော်ကြီးပေါင်း top 250တော့ကြီးထဲမှာဆန်ရီစဘာအပြည့်ဖြစ်ထားလိုက်တာသုံးနေစားပေါ့လေသူမှသူရဲ့မိမစာရဘလုံးမဟုတ်ဒီဖြစ်လာမယ်မိမပြီးတော့ဒနေဆက်တစ်ဖြစ်ဖြစ်လာမယ်ဒါပြီးတော့သမဏဒီချွေးမှာဖြစ်လာမယ်ချွေးမှာပုံနဲ့ဖြစ်လာမယ်ကျွန်သူ့မှာရုပ်ပြရမယ်ပုပ်ကိုစုစုပေါင်း၄ယောက်ဖြစ်တယ်သူ့ပါမယ်900ပေါ့အဲ့ဒါနဲ့တဖြည်းဖြည်းနဲ့သူတို့အိမ်မှာတစ်သိဆိုတော့ဒီအလို့သမားအများရှိတာပေါ့အလို့သမားအများပဲဒါပေမဲ့ကံအထောင်းဆန်မျက်နှာမလိုက်ဘူးသားစီရကုန်ကုန်တော့ရှိတဲ့များအလို့သမားတွေကိုသူမကျွေးနိုင်တော့အဲ့ဒါနဲ့လူသမားတွေကိုနိုင်ငံပြပေးပြီးတော့မင်းတို့ကမင်းတို့ပြန်တော့စီးပွားရေးကိုမင်းတို့ပြောင်းမှာမင်းတို့နေရာမှာသွားရှာတော့ဘယ်နဲ့ကြံလဲမားရောက်ကြံမင်းကရဲ့ဆန္ဒပြမဲ့နေစားရဒီနေစားရသမရဒီဝီရဲ့ပုံနာဆိုတဲ့ကျွန်ရင်900ရောက်ကြံတယ်ပေပြီးခဏနောက်ဆုံးပြဆန်လေးတဆုပ်စာလို့ပဲကြံတာလေအဲ့ဒီတဆုပ်တော်မှဒီသန္တပြမဒီဝီကအလောင်းတော်ပေါ့နော်ဆန္ဒပြမဒီဝီအလောင်းကဒီထဲမှာမြုပ်ထလို့တဲ့အဲ့ဒါကိုမင်းကမေးတယ်မိမရဲ့ငါတို့စားဖို့အဆန်များရှိလားငါဘိုက်သိစားတာပဲတဲ့ယောက်ျားဆန်တဲ့တဆုပ်သာတော့ရှိတယ်ဒီဆန်တဲ့ဆုပ်ကိုခမင်းချက်ပဲဆိုရင်တဏ္ဍစားရမယ်တဲ့စာပြုတ်ချက်ပဲဆိုရင်နန္ဒစားရမယ်တဲ့ဘာဖြစ်ချင်လဲပေါ့မိမမေးတော့သိမဲ့တိတော့ကွာဘိုက်ဝါခံပြီးသိမှာပေါ့ခမင်းရဲ့ချက်ငါ့ဘုံပုံနဲ့ငါရောကံမြလေးထူဆန်းတာဘာဖြစ်လို့ကံကထူဆန်းတယ်လဲဆိုရင်ဘလောက်ပဲစဉ်းနေပြီပတ်တာကံကိုယုံပြီးတော့လှူခြင်းနဲ့စိတ်ရှိရင်ကိုယ်ကိုယ်မဲ့ပုံကစဉ်းနေရှိနေတာလေအဲကက်စီမနေပါနဲ့လှူခြင်းနဲ့စိတ်ကိုငွေထားပါလာလို့ငါမလှူလိုက်ပေါ့လာလို့မကံလှူစရာလုံးလေဒါပေမဲ့ခဲ့တာကတတ်တာတရားကိုမရှိတဲ့ဘူးလာလို့ခံမဲ့ပုံကိုမရှိဘူးသူတို့ဒီတတ်တာတရားအများကြီးရှိဒီလာလေစာရည်ပြရခဏထားလိုက်လူချင်းတဲ့စိတ်ရှိတယ်တချို့လူချင်းတဲ့စိတ်ရှိတယ်နော်ဘယ်လိုဖြစ်ဘူးဘယ်လိုဖြစ်စပါမဖြစ်ဘူးအဲ့ဒါနဲ့ပိစိကဘောဓာတ်ပါနေတော့တော့တမပတ်ဝင်စားပြီးတော့လောကကြည့်လိုက်တဲ့ခါမှာအိုးဒီတစ်သိမ့်မြရတာဒုက္ခရောက်နေလိုက်တာဒါမဲ့ဒုက္ခဘလောက်ပဲရောက်ကြအောင်သူတို့ကလူချင်းတန်းကျင်တဲ့စိတ်ကတော့ရှိနေတယ်ခံစင်ရဲ့လို့လူနိုင်မှုဆိုတဲ့ပုံကိုပြင်ဖို့လိုအပ်တယ်အဲ့ဒါနဲ့ပိစကဘုရားကြွလာပြီးတော့ဆုံးထုတ်ပြန်ခမင်းစားလူဆက်ဆက်စားတော့မယ်ခမင်းလေးတလောက်တော့စားအောင်မင်းကတစ်ချက်စဉ်းစားတယ်အတိတ်ကတတ္တတရားမရှိခဲ့တဲ့အတွက်ဒါနာမလုပ်ခဲ့တော့အခုငါတို့ဆင်းရဲပြီဆင်းတာစားစရာကမရှိဘူးဝတ်စရာကိစ္စမရှိဘူးဝတ်စော်ပစ္စည်းကတလောက်ဝတ်လို့ရတယ်ခမင်းတစ်ဘက်ကတလောက်စားလို့မရဘူးနေစရာပြည့်ကိစ္စမရှိဘူးလက်ပြီးမှထုတ်ရလို့ရတယ်သောတဲ့ကြည့်နမိမတော့ဆက်လို့မရဘူးအဲ့စာဝတ်နေရေးသူအစင်းနဲ့သွားတာအဲ့ဒါနဲ့သူငက်တာပေါ့ခက်တာကတပ်ကြရှိတဲ့ပုဂ္ဂိုလ်ဆိုတော့ပညာပါတဲ့ဘက်ကောင်းကမပေါ်လာတယ်တရားရည်တွေးတဲ့ပုဂ္ဂိုလ်တယောက်ကဥဒုံလို့လို့မဖြစ်ဘူးတဲ့အဲ့ဒါနဲ့ပိစိကဘောတာကိုကျူတယ်တတ်တာပါပြီးတော့ကျူတယ်သူတို့ဒီသီလရှိပြီလားမင်းကအလောင်းတော်ဟာပဒုံမတော်မြတ်စွာဘုရားတစ်ချက်ကသူကြီးပန်ပုဂ္ဂိုလ်ပဲအဲ့မဲ့ဘဝရရင်စင်းမစင်းရပါဆိုတဲ့စုကိုမပိုင်ခဲ့ဘူးအဲ့ဒါကြောင့်ဘဝစင်းရတာအဲ့ဒါနဲ့သူလူရပေါ့လေကြည့်ပိစကဘုရားကြွလာတယ်
ပိစေကဘုရားပြန်တဲ့အချိန်ကြီးကြားထဲမှာအခုတို့မပြောင်းနေဘူးအခုတို့လုံးဝမဝင်ဘူးသူတယောက်ထဲလာကြည့်အောင်သူတယောက်ထဲဆိုရင်ကောင်းစားတာကိုတယောက်ပဲကောင်းစားတယ်ကျန်တဲ့ပုဂ္ဂိုလ်ကအခုတို့ရှိနေရင်မိမပြည့်ပြစီကျိုးမယ်ကဲမယ်နာမယ်ယောဂပြည့်မယ်နှလုံးကကြုံမယ်ပြီးတော့ရုပ်ဆိုးမယ်အမျိုးမျိုးသာသမီဆိုရင်သာသမီကအဲ့ယောဂအာအဆုံးလိုက်တာကိုယ်ကကောင်းတာသူမကောင်းဘူးဘိဗမကောင်းတာတာသမီမကောင်းတာတာသမီကောင်းတာဘိဗမကောင်းဘုံကမတူဘူးလေအဲ့ဒါတခြားကဘောကိုဥပပိရကဆိုတဲ့ပိစတဲ့ကံပလာတယ်ပိစကျင်လို့ပိစတာမဟုတ်ပါဘူးကိုယ်တို့ရဲ့ဖိရဲ့တွင်းမှာအခုတို့ပါတယ်အခုဒေနေစီယာအလောင်းတော်ပိစကဘောလာကြွားတဲ့ချိန်လေတော့တင်တဲ့ချိန်ကြီးတင်တဲ့ချိန်ကဆွန်စာပြည့်တဲ့ချိန်ကြီးပဲဆွန်ပြည့်တယ်အဲ့ဒါနဲ့သူတူတဲ့ပေါ့လေတူတဲ့ကံမှာပိစကဘုရားနည်းနည်းဆိုတော်ပြီပေါ့ဘာဖြစ်သူလဲစဖို့ပဲတပိတ်ကိုလက်နဲ့ကားလိုက်ရှင်ပြတဘောစာကိုမငဲပါနဲ့တံတရာငဲတဲ့နေနဲ့သူကမှဒီတဘောကြည့်တာကပညာပေါ်တယ်ပညာကတဘောတံတရာကပညာတံတရာရဲ့တွေ့တယ်တဘောစာမပြူရှင်ပြတပိတ်တော့တနာတဲ့အနေနဲ့မလူခံမဲနဲ့မနေပါနဲ့တဲ့တန္တရာရေကိုတွေးပြီးလူခံပေးပါအကုန်ဒီသူရဲ့ယောက်ျားဒါမဲ့သူမိမသူသားသူရဲ့ချွေးမသူရဲ့ကြောင့်မပြောဘူးတော့မင်းတို့ဒူရမယ်လို့သူတိတဲ့ကိုဒူရတယ်လူကံလို့ပြောရင်စိတ်ပါဉာဏ်ရှိနဲ့သူများခိုက်တဲ့တွေအီကွတ်မဖြစ်ပြန်သူရဲ့မိမပြောစရာမလိုဘူးဗျာရှင်းအောင်ပြောသေးတာပဲဒီမနဲ့တူမဲ့ဒီတတ်တာဒီလစာကပြန်ပြူတာဒီတိုင်းပဲအမေတို့တို့ပါလိုက်တို့လေတတ်တာတိလစာရပညာတောင်းတို့တို့တာရဲ့မိမသူတို့ရဲ့ချွေးမှလည်းတို့လေတတ်တာတိလစာရပညာပုံနာကျော်လည်းပဲတတ်တာတိလစာရပညာကျော်တဲ့ချိန်လေတော့ပြန်တဲ့ချိန်လေအခုတို့လုံးဝမဖြစ်ဘူးကုသိုလ်ကုသိုလ်ပဲအဲ့ဒါစိတ်ပါဉာဏ်ရှင်သူများမခံအဲ့ဒါကိုစိတ်ဓာတ်ဓိပတိဝိရိယဓိပတိဝိမာန်ဓိပတိဓိပတိသုံးပါတတ်တယ်ပဲစန္ဒဓိပတိစန္ဒပြုလို့ရတယ်ပရမမေဂတိဆန္ဒပြုလေသုတောင်းလေပေါ့နေမမြတ်သေးတယ်ကြီးသမိငတ်တဲ့ဘေးကိုဘယ်တော့မှမကြုံကျင်ပါဘူးခင်ဗျာဆန္ဒတပြိုအနေနဲ့ကြည1250အလုံးပေါင်းလောက်ထားလိုက်တယ်မိုးဘောကိုမော်ကြည့်လိုက်တာနဲ့စဘာမိုးတွေရွာပါစေသုတောင်းတယ်တောင်းတဲ့တည်းစိတ်ပါဉာဏ်ရှင်သူများမကဆန္ဒဘုမတေဝီသူလက်တောင်းတယ်သူကထမင်းချက်တဲ့ပုဂ္ဂိုလ်ကိုဒါကြောင့်မို့ထမင်းတအုပ်ချက်ပြီးတော့လာမင်းများလူကိုကျွေးနိုင်ရပါလို့ဒါပေမဲ့နောက်ထပ်ထမင်းလက်ချင်ရပါလို့ဒီထမင်းအုပ်တဲ့ချက်တော့ခတ်ထမင်းအုပ်တဲ့မှာထမင်းကုန်သွားပါစေနဲ့ပြီးတော့ဒင်းငင်စရသူရဲ့သားကသာသာတိသာစာကပညာ၄ချက်ဥမာတော့ပြေတာကတောင်းတယ်လက်ထက်မှာပိုက်ဆံတစ်ထောင်နဲ့တဏ္ဍာန်ကရှိတဲ့လူကိုဝေနိုင်ရပါလေဘယ်သူပြိလိုက်ပြလဲပိုက်ဆံရောမသွားဘူးပိုက်ဆံတူနေရပြီးတော့သူမနာတေဗီသူမနာတေဗီကမျိုးစစ်လူတွေရဲ့လိုအပ်ချက်ကမျိုးစစ်ဆိုတာလိုအပ်တဲ့အခါမှာအဲ့ဒီမျိုးစစ်ကိုပေးတာဘယ်တော့မှမကုန်ပါစေနဲ့ပြီးတော့ကျောင်းဆိုပုံနာဘာတောင်းလဲဆိုရင်တေထွန်တဲ့အခါမှာလေတခါထုံရင်ဘုရားကြောင့်ဘုရားကြောင့်ထုံမိတာဖြစ်ပါစေတဲ့တကယ်ဆိုရင်ကြုံပဲငါကြုံဖြစ်နေတယ်ကြုံဖြစ်တာတကယ်ဖြစ်တဲ့စိတ်နဲ့စုပယ်မယ်ဆိုရင်ပယ်လို့ရတာပဲအဲ့မှမတောင်းဘူးဘာဖြစ်လို့ဂျေဆုရှိလို့ဟောဒီကံပြန်လိုက်လာတယ်အခုဂေါတမဘုရားလက်ထက်ရောက်မင်းတကနာမည်ကမင်းတကဆိုချက်မို့စိတ်နာမည်ကစိတ်သူအိမ်တော့မှာတဲ့ရွှေစိတ်မွေစိတ်တွေပဲရှိတာအသက်ရှင်တဲ့စိတ်မဟုတ်ဘူးနော်ရွှေစိတ်မွေစိတ်စားကျင်တဲ့စားစရာကိုကြိုက်တဲ့ကြံမှာပတ်နိုင်လိုက်သူတို့ဒီဈေးသွားတယ်ပုံလို့မဟုတ်ဘူးအဲဇောတိကတော့စနိတာတော့မင်းတကတော့ကကောက်ပြတော့ပုံနာတော့ဘယ်တော့မှဈေးသွားကြတော့အဲ့နောက်မှဘုရှိတာဒါကြောင့်သူမင်းငတ်တယ်ဆိုတဲ့စကားသူမှမရှိဘူးပြီးတော့စန္ဒဘုရုံမှာသူပယ်တဲ့ဆူတိုင်းပဲသူမင်းကိုလေချက်တလောက်တူဘယ်တော့မှမဟုတ်သူနာမည်နဲ့တက်လာတယ်စန္ဒဘုရုမှာဒါလေးကိုလည်းအတူယူအောင်မယ်
စန္ဒဆိုတဲ့စကလုံးရယ်ဘလူးမတ်ဆိုတဲ့စကလုံးရယ်နှစ်ခုရတာသိကံကောင်းနေပြန်ဒီမိမာရယ်ဘာဖြစ်လို့လဲဆိုတော့ဆုံးလို့တဲ့ပုံကိုယ်ကြီးကတဲ့ပုံကိုယ်ဒါလေးအထုပင်များတယ်ဗျာဒီမျိုးသမီးကတဲ့ဆုံးလို့တဲ့အချင်းရှိတယ်ပြီးတော့ရေလူတဲ့အချင်းရှိတယ်ဟုတ်ပြီနော်ဆုံးလို့တဲ့ကမှာဆုံးအုပ်ကိုဘယ်လဲနဲ့ပိုက်တော့ညာလဲနဲ့ပေါ်ပေါ်ပြီးလူတယ်တဲ့ဘယ်လဲနဲ့ပိုက်တာမို့လို့စန္ဒာတဲ့သူရဲ့ဘယ်လဲမှာလာပုံတန်ပေါ်နေတယ်ပြီးတော့ညာလဲနဲ့ပြူတာဖြစ်တဲ့တွေ့တယ်ညာလဲမှာဘရောမှာကြာပေါ်နေတယ်ဒါကဆုံးလို့တဲ့ပြီးတော့ရေချင်းတဲ့ကောင်းလာပဲဒီဘောထိုးလိုက်ရမလို့လိုက်စေတခုမှမပါသူကလေအတန်ကားတွေသုံးဖို့အတွက်ရေကိုခြေထောက်နဲ့သုံးပြီးတော့ခြေထောက်နဲ့သွားသွားတော့ခတ်ပေးတာလေအဲ့လိုရေလူတဲ့အကျိုးဒါကြောင့်ဘယ်ခြေထောက်မှာလာလဲညခြေထောက်မှာဘရုံမှာကြာရှိတယ်သူရဲ့လက္ခဏာကြည့်လိုက်အရင်ကြောင့်မရှိဘူးလာတလောပြီးတော့တန်တဲ့ဘွင်ကျောင်းမှာလည်းလာတော့ပန်းတယ်အဲ့ဒါစန္ဒဘူးမှာတခြားကျိုးကြောင့်မဟုတ်ဘူးဆွန်လောင်းတဲ့ဂျေဇူးရဲ့ရေချမ်းကပ်တဲ့ဂျေဇူးရဲ့အဲ့ဒါခုနကစန္ဒဘူးမှာပြီးတော့ဒင်းနေစရာသူတို့ဒီတောင်းကြတာကြာရင်တော့သဒ္ဓါဒိနာစာကပညာအချက်လေးပြတူတယ်ပြတ်သဒ္ဓါတလျှော့တော့မကွဲမကွာဦးမကွဲတိုက်မပြတ်တူတူဖြစ်ကွယ်ရတယ်ဒီနေ့ဆက်တော့ကြောင်းမို့ဝိသခာရဲ့အဖေမင်းကငါဝိသခာရဲ့အဖိုးစဉ်းစားကြည့်စဉ်းစားချမ်းသာလားဆိုတာဒါနောက်လို့တာစားမယ်တော့မယ်သမီးတလုံးကိုအားရပါရသဒ္ဓါသီလစာကပညာတူပြီးတွေ့ခဲ့တဲ့ကျူကျေစုအခုမင်းကပြည့်ဖြစ်လာမင်းကရင်မိဘကဆန္ဒပြုမှသူတို့မျိုးရဲ့သားကဒန်နီယယ်စီရဒန်နီယယ်စီကမွေးတာကဝိသခာနဲ့လားအဲ့ဒီမိသားစုပါတဲ့မကွဲမကွာတမရာတလျှောက်လုံးသွားတယ်အဲ့ဒီမုံမေးအဖေအမေသားသမီးအခုစဉ်ချွေးမှာပေါ့ဒီလူတွေကိုငါတမရာတိခေါ်သွားလို့ရတာဒီဘဝမှာစိတ်ခဏခဏကောက်နေမယ်အဆင်မပြေတဲ့ပုံကိုခေါ်သွားရင်တော့ဘဝနဲ့ဘဝတော့မှာအဖြစ်လို့တာတာမျိုးအဲ့ဒါကြောင့်ဘဝတဒ္ဒံသီလစာဟပညာတူတဲ့ပုဂ္ဂိုလ်မှာလက်ရမှာမြောက်သွားတယ်။အဲ့ဒါကိုယ်ကနေတော့ family life ကိုကိုဖန်တီးခြင်းလေဆိုရင်ကုသိုလ်ကိုလုပ်တဲ့အခါမှာနှစ်မျိုးလုပ်ပါတယ်။လူနဲ့နဲ့လည်းလုပ်တဲ့ကုသိုလ်ရယ်လူနဲ့နဲ့လည်းလုပ်တဲ့ကုသိုလ်ရယ်။ကိုယ်ကနေပြီးတော့မိသားစုတစ်ခုကိုဖန်တီးခြင်းလေဘဝတိုင်းဘဝတိုင်းသာသနာဆုံးတဲ့ဒီသားဒီသမီးဒီယောက်ျားဒီမိန်းမလည်းပဲသွားခြင်းလေဆိုရင်ဒီမိသားစုတိတတ်တဒ္ဒံသီလစာဟပညာတို့အောင်ကြွားတဲ့ချိန်တော့ပြန်တဲ့ချိန်တွေမှာပြီးနေရမယ်ရှောင်းမယ်စကားပြောပါဒါပြလို့လဲဆိုတော့အဲ့တဲ့တွေကိုပြည့်နေတဲ့အခါမှာအဲ့တဲ့တွေကိုစကားမပြောနဲ့ပြောလို့မရဘူးကိုသားကိုစကားမပြောနဲ့ပြောလို့ရတယ်ကိုမိန်းမကိုစကားမပြောနဲ့မပြောပါနဲ့ပြောလို့ရတယ်ကိုသားကိုစကားမပြောပါနဲ့ပြောလို့ရတယ်ကိုနိုင်တယ်ပြီအဲ့တဲ့ကိုနိုင်ဘူးဒါကြောင့်မို့အသီးမတူတဲ့ပုံပုံတွေဘဝထက်ဝင်လာတဲ့အခါမှာခက်ခဲမှုတွေကြောင့်လည်းလူတွေကလေဘာမှမသိခင်ကုသိုလ်ကိုလူအများကြီးနဲ့လုပ်ချင်တာအဲ့ဒီလူများနဲ့လုပ်ချင်တာကြည့်လားတရားပြမရှိတဲ့လူတွေလာစားတာလေတရားပြမရှိပေမဲ့ तू ကျွေးတဲ့စာကိုစားတာမဟုတ်တာလူခေါ်သွားတာပဲလေ तू ကျွေးတဲ့စာကိုစားလို့ပကံစီပေးတာပဲလေတရားနဲ့ရှိတာမရှိတာလည်းဆန်ဘူးအလိုက်တိတာမို့လို့လေအလိုက်တိတိမတိတိကုသိုလ်ကံပေးတာပဲအဲ့ဆိုရင်လူတရားကဖိလိုက်တယ်ဆိုပါဆိုဒါပေမဲ့ကိုယ်တော်လူတရားမမွေးဘူးလေအဲ့ဒီလူတရားကကိုယ့်ရဲ့ဆွေမျိုးကိုယ့်ရွာသားဖြစ်လာတာ။ကိုယ့်ဆွေမျိုးကိုယ့်ရွာသားဖြစ်လာတဲ့စဉ်းစားကြည့်။အဲ့ဒီအချိန်မှာအာဒိနာဒါနာကံပါလာတဲ့လူတယောက်သားရှိကြည့်။ဘယ်နည်းတော့ကြောက်မှန်းစင်တော့ဆယ်ကျိုးတယ်ထမကိုပါမယ်။မိတော့နဲ့မှပါမယ်ဒီမဲ့တက်ကံတွေမှာပါ။ကိုကြောက်တော့မဟုတ်ဘူးသူကြောက်။အဖျားခက်တဲ့ကံ။ဒါကြောင့်ကုသိုလ်ဆိုတာကလေစိတ်ကိုနိုင်မှအများနဲ့လောရတာ။အဲ့ဆိုကံတူတဲ့ပဲဒီရောက်ပတ်ပြီးအခုကြည့်လိုက်မေတ္တာသတိမိသားစုတစုကဒီဘဝမှာပဲမိသားစုဖြစ်တာမဟုတ်ဘူးတံ္ဍရာတလျှောက်လုံးမိသားစုဖြစ်ခဲ့တာဒီဝိတုဖက်ကသိအားကြားလာတယ်အဖြစ်လို့မေတ္တာသတိရဲ့မိမာလေဆုံးတူတာမပြတ်တဲ့ရေလူတာ
မပြတ်ဘူးအဲ့ဒါကုဏဘကဆန္ဒဘလူးမှာလက္ခဏာကြည့်လိုက်လက်မှာအရင်ကြောင့်မရှိဘူးလောင်နဲ့ကြာပဲရှိတယ်ကိုလက္ခဏာကြည့်လိုက်ပိုပြတ်ဒီပြတ်လဲပိုပြတ်ဒီပြတ်ပြတ်မှာပေါ့ဆုံးပုံမှန်မှမလိုနဲ့လို့ရင်ဟာလို့လည်းမလို့လို့ဒီလက်ဒီတိုင်းပဲအားရကတ်တယ်မအားဘူးကတ်လို့ဘုံကပူကောင်းဥတုံအဲ့ဆိုရင်စဉ်းစားအခုကိုကယောက်ျားဖြစ်နေဆိုရင်ပေါ့နော်ငါရဲ့မိမကငါတန်တရာဆုံးတဲ့ခေါ်သွားနိုင်တာမခေါ်တယ်လို့ဆိုရင်စဉ်းစားပေါ့အဲ့မဲ့တော့တော့ကုတူတော့လို့တော့အဲ့ဒါကြောင့်ကလန်နေပါလားတာသမီးကြီးလိုက်တချို့တာသမီးကတော့ YouTube လိုက်တာတချို့တာသမီးကချိန်ဆိုင်နေလေဒါပြည့်တချို့ကုတူလို့လည်းပို့ရတိုင်ညင်းညမ်းတာသိအားကျစေကောင်းတယ်ဘာလို့လို့သာသာသီလအစာရပညာဒီလိမ့်တဲ့တူမှာဖြစ်လဲညံတူတယ်ပြီးတော့ဝိရဒီစကားမပြောဆိုသူတို့ပြည်တယ်မပြောကြဘူးဒါကြောင့်မို့မိသားစုရဲ့လို့တန္တရာမှာဖန်နေကြတယ်လူနေနေနဲ့ကုတူကြီးလူနေနဲ့လို့ပြီးတော့ဒီကုသိုလ်ကိုပေါ်ပြန်စေကြည့်။ဘာသာကြောတဲ့ချိန်တွေတော့ပြန်တဲ့ချိန်တွေမှာဟာွက်ရှိတော့ရှိတော့တလား။ဟာွက်ရှိရင်နောက်တစ်ခါပြန်တော့။ပါရီအမိရေငါတို့ကုသိုလ်တို့ကစကားများသွားတယ်စကားများလို့ပြောပြနေ။ဝိရဒီမရှိဘူးအပေတကမပိတ်တဲ့ပြေငါတို့ကုသိုလ်ထက်လောက်ကြဆိုနည်းနည်းနဲ့ကုသိုလ်ပြန်တော့။ဟုတ်ပြီမနည်းနည်းနဲ့ကုသိုလ်လုပ်တဲ့အခါမှာငြိမ်သွားပြီဆိုရင်bigger and bigger ညာတယ်ညာတယ်ဘာဖြစ်လို့ညာဖို့လိုတာလဲရှင်ပြရင်မြင်တယ်ပြီတော့မိသားစုလည်းလုပ်တော့မယ်အဲမြင်ဟုတ်ဒီလေးရောက်ပဲဘွားသွားတာပေါ့မင်းကတစ်ခေးမှာအချံရံတားများတယ်ဒနေစရာအချိန်မှာအချံရံတိတ်ညာတယ်ဝိသကမှာအချံရံတိတ်ညာတယ်အဲ့ဒီအချံရံဆိုတာကလဲရတယ်ညာလာတာကိုကနေပြီးတော့တတ္တပိဏ္ဏဆံကပညာတူတဲ့ပုံပေါ်ကြီးစုပြီးတော့ဉာဏ်ဝိရဒိအပ္ပဉ္စအေးဆုံးဆိုတာကုသိုလ်လုပ်ပြီးသွားပြီးဆိုရင်ပြီးတော့ဒီလူတွေနဲ့ကုသိုလ်လုပ်တဲ့အခါမှာတိတိကျကျလုပ်တတ်ပြီးဆိုရင်လူများများဖြစ်လို့ရပါတယ်ဘုသူနာလားအဲ့ဒီပုဂ္ဂိုလ်နဲ့ပတ်သက်ပြီးကြည်အပ္ပဉ္စကရုဏာမုဒိတာရှင်းနိုင်တယ်ပြေအောင်နားလည်ပြီးနိုင်တယ်အပြေမမြင်ဘူးအဲ့ဒါကြောင့်သူတို့ကလည်းသူတို့သွားတာဖြစ်တဲ့အတွက်သူတို့ရဲ့မိသားစုကဖြစ်လာဘူးဒါပေမဲ့သူတို့ရဲ့upon the may sui sui မျိုးတော့ဖြစ်လာတယ်ဒါပေမဲ့အနိကတော့မဟုတ်ဘူးအဲ့ဒါသူတို့စင်ပြေကိုလည်းမဆိုင်ဘူးအနိကဖြစ်တာကိုနဲ့ဆိုင်တာအဲ့တော့သူနဲ့မတူအောင်တတ္တသီရဆရာပညာဖြင့်ဉာဏ်ဝိရိယအပ္ပဉ္စထက်ထားပါပြီသူနဲ့လုံးဝမတူဘူးလုံးဝမတူရင်ပေါင်းလို့မရပါဘူးအဲ့ဆိုရင်တသက်လုံးဒီမိသားစုနဲ့ချင်းချင်းသာသာလို့ဆိုကြည့်ဒီလိုအားလုံးကတော့တာမဖြစ်ဘူးပြကံကြည့်လိုက်ဒင်းနေဆရာတစ်ထည်သုမနာဒေဝီနဲ့ဒင်းနေဆရာတစ်ယောက်ပေါ့လို့ရလာတယ်ဝိသကာခုနှစ်နဲ့သမီးနဲ့သောတာပန်ဖြစ်တယ်။ပုံမြင့်ကိုမေ့ကြည့်ပါလားမင်းကရဲ့ကြီးပဲလေသုမနာဒီဝိသကာဆိုတာခုနှစ်နဲ့သောတာပန်ဖြစ်တယ်ပြောတဲ့စကားတန်းတာနားမမှာပေါ့သတ္တသီလစကားပညာပြင်ဝိရဒီစကားပြောတဲ့နေစကားပဲကုသလို့တဲ့ခါမှာပြောခဲ့တဲ့အတွက်သူပြောတဲ့ခါမှာတန်းပြီးနားထောင်တယ်အခုကမဟုတ်ဘူးအပေါ်ပြင့်နေပြီပြောတာမိပြောတာအဲအခုလိုခင်မတူဘူးပြန်ပြောပြီသူဘယ်သူမဲစကားပြောနေပြောခဲ့တာဟုတ်အဲကြောင့်နေရမှာညာတခုတော့တခုကခြေရမှာဘောကုသိုလ်လုပ်တဲ့အခါမှာဖိတ်ပြီးဆိုရင်ကိုနဲ့သီးတဲ့လူကိုလိုလဲတဲ့လူကိုသဘောကျတဲ့လူပဲဖိတ်တာကိုနဲ့ရင်ကဘလောက်ပဲသိခဲ့သိခဲ့ကိုယ်နဲ့ဘလောက်ပဲအရေးကကြီးနေကြီးနေကြမချစ်တော့ဘူးအကြိုက်တော့ဘူးဆိုရင်ဘုန်းနဲ့လည်းပါတယ်မဖိတော့ဘူးဗျာမဖိတော့ဘာဘာရုပ်တော့မိထရောသွားတာကုသလုပ်တာမိထရှိထားတယ်အဲကြောင့်ချစ်ကိုချဲတဲ့သူတွေကိုဖိတ်ဖိတ်ပြီးတော့ကုသလုပ်တဲ့အခါမှာကုသတကယ်စစ်ဖြစ်ဖြစ်ဖြစ်တဲ့ဆိုကိုယ်စိတ်ထဲမှာချင်နေပြီဆိုရင်အရင်ကကိုနဲ့ခင်ခဲ့ဘူးတယ်ကိုနဲ့သိခဲ့ဘူးတဲ့ဆိုတဲ့တကယ်ချင်းတွေကိုဖိတ်တယ်တော်တော်လေးမလဲပါဘူးအဲ့ဒီလိုနဲ့ပုံနဲ့ပါတာမရှိတော့ဘူး။ပုံနဲ့ပါတောင်းလိုက်ပါစမ်းကြည့်။ကို့မှာမေတ္တာဘယ်လောက်ရှိတယ်လဲ။မေတ္တာမရှိရင်ဂရုဏာမရှိတာဖြစ်စရာကောင်းမရှိဘူး။အဲ့ဒါတတ္တသီလစာကပညာပညာတကယ်ရှိဖို့လိုတယ်။အဲ့ဆိုရင်ငါကဒေါသကင်းစွာနဲ့သီလကိုစောင့်ကြည့်ပြီးတော့ဒါနလုံနိုင်ရဲ့လာဆိုတာသိကျင်တယ်ဆိုရင်ကို့မကျက်တဲ့လူစီပုံစံလေးဖိတ်ကြည့်။လာနာနာနာသူ့လို့ဖိတ်တာမဖိတ်တာကို့လို့ပုံစံကြည့်တယ်။အဲ့တကယ်ကြီးနေကောင်းလား။ကိုယ်နဲ့မတည့်ရင်သူကခံလိုက်ပြောမှာပဲ။ဟ
อ่ะนี่ก็เลยมาพูดแม่นาบ่กว่าฮะล่ะอีๆก็บ่ไปงากู้ตัวลงมานี่อ้ายงากู้ตัวลงดาจั่วแค่เนาะอีงาอ้ายลาแม่ป้าลาหูแค่ละไต่ตาเลยอีบ่ากว่าอีบ่ากว่าตะเนะตะหลอดอ้อมชูซาไปเนาะมิตรมาเปลี่ยนเลยเนาะเอ้ามากู้ตัวสิตาเด้เอ๊ะสิงชื่อมาม้งซอไอ้นี่ม้งเนี่ยปู่ปู่ฤดูน่ะกูอ่ะมิตรค้าไหนโลกมากูไม่ไจ้แต่ปู่ปู่ฤดูกูทุกข์พี่เหรอคือแค่กูแจ้งมันทีเนี่ยอมีกูแจ้งอยู่ดูได้กูเหรอกูแจ้งออกกูอั้นลงเนี่ยลูกอยู่ได้ล่ะใช่ล่ะอาจารย์หนูเนี่ยกูเนี่ยแจ้งมันทีเนี่ยคนรู้ว่ามันแจ้งได้มั้ยดิกูทุกข์ไม่ไปอยู่จริงๆอ่ะดิเช็ดเนี่ยตัวทุกข์ไม่ไปอ่ะมันซ้ําเลยนะม้งเนี่ยตัวทุกข์ไปได้ดิแต่ชุดสิอันเดอร์ไม่ใช่กูตะคู่จ้างมานี่ดิเนี่ยจ้างมานี่ดิป้าอันเดอร์ไม่ใช่กูอาจารย์กูตัวโลดแต่คําตัดดาติดาสาระปัญญาดูเดลูတွေเนี่ยပေါင်းပြီးလုံးမပါမင်းဉာဏ်ဝိရဒိအပ္ပမညာဆိုတာပါတယ်ဟုတ်ပြီကုသိုလ်လုပ်ပြီဆိုရင်ဘယ်လိုစိတ်ထားမလဲဆိုတာပါပါဘာသာကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ကြီးအတူယူစရာကဗီရဏီနတ်သမီးအတူယူပါတဲ့ဗီရဏီတဲ့ဟုတ်ပြီအခုဦးစင်းကပြောသွားတာကမိသားစုတစုကိုဖန်တီးခြင်းလေဆိုရင်ကိုကြောင့်လည်းကုသိုလ်သမီးဒုက္ခမရောက်စေရဘူးပြီးတော့သူကြောင့်လည်းကိုဒုက္ခမရောက်ခြင်းဘူးဆိုရင်တဏ္ဍတိလာသာကပညာပြုစွာနဲ့ကုသိုလ်လုပ်ဖို့လိုအပ်တယ်။ဟုတ်ပြီကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ကိုသူသူပြရမယ်ဆိုရင်ဗီရဏီတဲ့။အခုကလည်းနန္ဒမီအရင်ဘဝကကျောင်းကျောင်းဟိုစဥ်စားပြီးပြီကိုယ်တို့လည်းပြောတာကကိုကြုံမဟုတ်ဘူးကြုံမဟုတ်တဲ့ပုဂ္ဂိုလ်တရားပါကြုံတော့မှဒီလိုစိတ်ကထားနိုင်ကိုလည်းထားနိုင်ရတယ်ဒါနေမိစားမှာပါတယ်တောင်ရည်သာမြို့အခုတောင်ရည်သာမြို့တော်ပေါ့နော်အဲ့နတ်တော်ကြီးတောင်ရည်သာနတ်ကြီးဝင်လာတဲ့လေရွှေဘိမှန်ကြီးအကြီးကြီးတကူရှိတယ်တဲ့အဲ့ဒီရွှေဘိမှန်ရဲ့ပိုင်ဆိုင်ကဘီးတဲ့နေအဲ့ဒီနတ်သမီးမှာတဲ့အလौကျွတ်နတ်သားကတထောင်ရှိတယ်အလौကျွတ်လို့ပြောတာနော်အဲ့ဒါကြက်ပက်နားလို့ပြောပြီးသူကယောက်ျားဆိုရင်မိန်းမရတယ်ထင်တာမိန်းမလည်းပြောရတယ်ဘယ်ကလာအခုဒီဗမာနိုင်ငံမှာဖြစ်ဖြစ်နိုင်ငံခြားမှာဖြစ်ဖြစ်စေကမို့ဆို HTV ခေါ်တာပေါ့နော်ပက်ရှင်တယောက်တည်းနေရအများကြီးတမိုင်းကကိုကတွေးတာအာတပက်ကို900ဆိုရင်တော့ရမယ်900ပြောမပြောချင်ပါဘူးဒီနေ့တည်းကတစ်ဖက်အားရနောက်ပါလိမ့်မယ်တစ်ဖက်အားရတတ်တ်ဆောင်ရှိတယ်သူဘိကဘလောက်ကြီးမယ်ဆိုတော့တွေ့တယ်အဲ့ဒီနတ်သားကလေဂန္ဓပ္ပသူ့ကိုပြောအောင်ထားပြရဘာလို့ခြင်းလဲလူချင်းတော့အားလုံးမပြရဘာဖြစ်လို့ဒီကံရတာလဲကြည့်အောင်သူဒီဘဝတစ်ခုမှကြုံပြတယ်အဲ့ဒါဘရင်ဘရင်နတ်သမီးကိုဒါဒီရလာတဲ့အကျိုးကိုပြန်ပြောပြတော့စတော့ပါလာသူဘယ်နေလာလဲကြုံွားတဲ့သူကအသေးအိမ်တအိမ်မှာကြုံတော့တယ်ကြုံဆိုတာအိမ်စင်ဖို့အိမ်ဖို့မဟုတ်အိမ်ဖို့ကလာခရကြုံလာခမရစားစရာနေစရာရတယ်ပြီးတော့သခင်ပိုင်တယ်သခင်တက်လဲမန်းဖြစ်ဖို့ဒါကြောင့်မို့ဒီအမေရိကန်မှာဖြစ်အင်္ဂလန်မှာဖြစ် slavery ကြုံစနေဆိုရှိခဲ့ခုတယ်လေသခင်ကကြုံပိုင်တဲ့အတွက်တက်လို့ရတယ်အာလူတမှုမမြောက်ဘူးရိုက်လို့ရတယ်အိဆက်မှုမမြောက်ဘူးဒါပေမဲ့အခုခေတ်အင်ကိုတော့လို့ကြည့်ပါလားတော့ကတော့တော့တော့မှာပေါ့အခုက slavery ကျော်စင်းနေဆုံးရှိတော့ဟုတ်ပြီအခုကကျင်းအောင်အဲ့ဒီအိမ်မှာကအထေးရဲ့အထေးမပြီးတော့အထေးသမီးပေါ့သမီးဟုတ်ပြီတာတာမီတော့ရှိတယ်ကျွမ်းတရားဆို400ပေါ့အဲ့သတိရနေပြီးတော့ပုံနာပါကိုဆုံးကပ်ဖို့ဆိုပြီးတော့အမခံခဲ့တာတဲ့တကယ်တော့သူမိမနဲ့သူသမီးကိုအာကိုတာအဲ့ရောက်လာတယ်မိမနဲ့မိမနဲ့သမီးတွေ့တော့မိမနဲ့သမီးရေငါတော့တန်ခါငါးပါးပြင်လာတယ်ဆုံးကပ်ဖို့တတ်တာမတူတာကြောက်စရာပဲခလိုက်တိုက်ကြတာရှင်ပြင်းလာတာလေရှင်လုံးကျွေးဖို့
ကျမတို့လည်းဘာဆိုင်နာမှတ်လို့ရှိတယ်ခင်ဗျာဒီလိုဆိုတဲ့မှာလေကိုကတော့ကုသိုလ်လုပ်ခြင်းနဲ့သူကကုသိုလ်တားနေတာတားတာမတူလို့ဘလို့စိတ်ဆင်းရဲမကောင်းဘူးဒီသတိစိတ်ညစ်သွားတာဟေးငောင်မိတ်မှာဓာတ်ပြောရဲတာသမီးကိုခေါ်တယ်သမီးကအဖေပညာပေးလို့ပေါ့သမီးကအေးစင်းနေရတာအတိတ်ကကံလို့လို့မိမသမီးဖြစ်တာဒီဘောမှာတတ်တာလို့တော့ကွဲပြီးဝေးပြီးဒါမှမဟုတ်မင်းမင်းချက်ကိုရှိတယ်ချောင်းအဲ့ဒါနဲ့ဒီတတိယဘာပဲပြောပြောငါ့အိမ်မှာချောင်းရှိတယ်အဲ့ဒါနဲ့သမီးရဲ့ငါ့ကိုဒီတစ်ချက်တော့ကုညီပေးလို့ရမလားတောင်းတာလေးကတော်တော်ကောင်းတယ်ငါပုံသာမပင်နဲ့တာတာတာချက်အဲ့ညံမပါဘူးအာနာနဲ့ကုသိုလ်လုပ်ရင်မှားတတ်တယ်ပညာနဲ့ကုသိုလ်တော့ရတာတော့ကောင်းတယ်ဒီစီရသမီးရခွန်ငါမပင်လာလေအဲ့ဒါဆွန်လေးကိုချက်ပေးနိုင်မလားတောင်းဆိုတယ်တတိပဲခိုင်ရတာပေါ့အဲကုသိုလ်တဲ့လုပ်ငန်းပေါ်ရောက်တာမေတ္တာကင်းတဲ့စကားပြောတာမရှိဘူးဘုမပြမရှိတယ်ဗျာတတိရပါအလာအဘော်နေဟုတ်ပကတော့စီတောင်းပြောလာလည်းမသိဘူးလားရမယ်ကုသိုလ်ပြောပြောချင်းကြုံမှုလို့ပြောတာပြောတာအားရတယ်ကျင့်တတ်တယ်ပီတိဖြစ်အခုကြည့်တတိဆိုရင်လည်းဒီဘဝမှာပစ္စည်းအနေနဲ့ချမ်းသာတာကုသိုလ်တဲ့ကမှာပစ္စည်းရဲ့တကိုးနဲ့အာနာပေါမပြားဘူးမေတ္တာတကိုးနဲ့အတိပေးတာသမီးရဲ့ဘုံတော်မှာဆုံးကပ်ဖို့လဲဆုံးချက်ပေးနိုင်မလားပြောလိုက်တာသူ့အနေနဲ့ငါဘာမို့တပားတော့ပြင်ဖို့မလွယ်ဘူးတဲ့အဲ့ဒါနဲ့ဒီအာရလာပေါ့ကျမကိုယ်နဲ့ချစ်ပြင်းမယ်အဲ့ဒါနဲ့ပတ်စံအခုလုပ်ပြီးတယ်အဲ့ဒါကြောင့်မလုခင်မေတ္တာမေတ္တာဘာကူစားမိခင်ကိုကူစားပြုတယ်မလူခင်ကမေတ္တာမိခင်စိတ်လူစဲမှာကရုဏာကြွန်စိတ်ရှင်းပြမယ်ဒီတိုင်းရဲ့နားမလည်ဘူးဘလို့များပါလိုက်ပေါ့သူရဲ့ခြေလီနဲ့ပုံတော်အားအပါရပင်ပြီးကျွေးဖို့ဆိုတာမဖြစ်နိုင်ဒါပေမဲ့ကံတော်ထောင်းမဆိုတာကံကသူ့ကိုဝင်ပေးလာတဲ့အတွက်မိခင်စိတ်မျိုးလေဒါကြောင့်မို့မေတ္တာတော့မှာမာဒယထနိယဘောတာမာယုကဧကဘောတာမျိုးရက်ကအဖေကိုပူဇော်မပြုအမေကိုပူဇော်အဖေဒီတော့မျိုးချစ်တတ်ပါရဲ့။ဒါပေမဲ့ဘိုက်ထဲကိုထည့်တဲ့အချိန်ချစ်နေစမ်းအဖေမှမရှိဘူး။မိခင်ရဲ့မြစ်တာနဲ့အဖေမြစ်တာတကယ်ရှင်းကြည့်လိုက်။ဒါကရခိုင်လုံးနဲ့ကြည့်လိုက်။အဖေကအဖေပြောတာမဟုတ်ဘူး။အမေကိုပဲပုံစံပြောတယ်။မြစ်တာအဖေရှိတာဒါပေမဲ့အမေဆိုတာမရှိဘူးလား။အဲဆိုအဖေဆိုတာအများဆို။အဲဒါမာတာရထနိယံဗုဒ္ဓမာယုသာဧကဗုဒ္ဓမလို့တဲ့ခေတ်အေယောပိသဗ္ဗဘူဒေမာရဒဘာဝေအပိမာမိခင်ရဲ့မေတ္တာတို့ခွဲခြားမှုမရှိဘဲနဲ့တရားအားလုံးပေါ်မှာအနိုင်ဆာမဲ့မေတ္တာကိုပွားပြဖို့တရားရှင်ကမိတ္တာတို့ပြန်လာတယ်ဟုတ်တယ်တို့သူကမိခင်စေတယ်မိခင်ဆိုတဲ့ပုဂ္ဂိုလ်တရားကတဲ့သာသမီ9ယောက်ရှိရင်အဲ့ဒီ9ယောက်စလုံးကအကျင့်မတူဆိုရင်အဲ့ဒီ9ယောက်စလုံးအတွက်ချက်ပြီးနိုင်တယ်တရားဟောကျက်သားဆာမယ်တယောက်ကငါးစားမယ်တယောက်ကဘယ်ဥစားမယ်အာတယောက်တမျိုးကိစ္စမရှိဘူးအမေကအဲ့ငါးစုံချက်ပြုတ်ဘူးလေသူရဲ့စိတ်ထဲမှာမေတ္တာရှိနေတာဒီတိုင်းပါလေတဲ့အခုကြွလာမယ်ယဟန်ငါးပါးအတွက်ငါးပါးလေးတွေဘာများစားခြင်းမှာပါလေကျော်ဝဲတော့ဒါပေမဲ့ကံကကျော်ဉာဏ်ကသခင်ဖြစ်နေတာကြီးအော်ငါးပါးလေးတွေဒါကြောင့်မို့ကိုယ်နဲ့စွန့်စမ်းပတ်ပြီးတဲ့အခါမှာကိုယ်တည်းအသက်ကြီးတဲ့ပုဂ္ဂိုလ်ဆိုရင်ငါအကိုတွေငါအဖေတွေတွေးလို့ရပါတယ်ကိုယ်ငယ်တဲ့ဆိုရင်ငါမောင်တွေငါသားတွေတွေးလို့ရပါတယ်ဒါပေမဲ့တွေးလို့နေပါတယ်အခုအစပြီးတွေးပါကျွန်တော်ကိုအသိမရှိရင်ကျွန်တော်ရတဲ့အကျိုးဦးစင်မှာရှိမှာမဟုတ်ဘူးဒီကိစ္စအဲ့ဒါနဲ့ငါသားလေးတွေကြိုက်တာကိုအားပါစားရအောင်ငါချက်တွေးမယ်အဲ့ဒါနဲ့ဒီ
ဈေးကိုသူကပုတ်ပွက်ရဝယ်ပုတ်ပွက်ရချက်ထားတယ်ဒါကမလုပ်ဘူးပြီးတော့လူစဲကြီးကြော်စဲမွေးရမယ်ဒါဘယ်လိုလဲမရှိရင်ကြော်စဲမွေးလို့မရအောင်ကြော်စဲဆိုတာဘီမတော့နေတာပြောမှမဟုတ်ဘူးကြီးဆရာဘယ်လိုလဲပြောတာဒါကကြွားလာတယ်ပုံငါပါဆွန်ဆွန်လျှောက်တယ်ရှင်ဗျာတပြည့်တော့ဒီအိမ်မှာကြော်မှာဗျာအဲ့ဒီကဘာမှအားနာစရာလုံးတော့ရှင်မြတ်တို့လိုအပ်တာအားလုံးခိုင်းပါလိုအပ်တာကရုဏာဆိုလိုအပ်တာဖြစ်တာပြည့်အောင်ဖြစ်ပေးတာပြည့်တာကမုဒိတာမုဒိတာဖြစ်ဖို့အတွက်ဘာလို့လဲရုဏာလို့လဲဒါကြောင့်မရှင်ဗျာဒီအိမ်မှာဒီကကြော်တော့ဘာမှအားနာစရာလုံးဗျာဘာမှဆိုလိုတာခိုင်းပါဒါပေမဲ့မလူခင်ချက်တော့ကမိခင်လူစဲကြုံစိတ်မွေးတယ်ကြုံစိတ်ဆိုတာကအသိဉာဏ်ကိမရာပြောလို့မဟုတ်ဘူးနော်ချိုက်တောက်ကိုအခမယူဘူးအာနာဇံလူရှိမှခန္ဓာခံအခုမဟုတ်ဘူးပုံရနေတော့အတကပေါ်လိမ့်လိုက်ပေါ်လိစင်အဲပုံခိုင်းရပြုပေးလိုက်ကြမယ်ကုသိုလ်လာမယ်အဲသီလခံကြတယ်တနေ့မို့မတူခင်မြစ်တာမိခင်မြစ်တာနဲ့နေခဲ့တယ်ကျူစဲမှာကရုဏာပြည့်တဲ့ကြုံစိတ်နဲ့လူအပ်တာအားလုံးလုပ်ပေးခဲ့တဲ့တော်ရဲ့အဲ့ဒီရဲ့ကုသိုလ်ကံကြည့်ကြွားတဲ့ချိန်နေတော့ပြန်တဲ့ချိန်တွေမှာကုသိုလ်ကုသိုလ်ပဲဖြစ်ခဲ့တယ်ဗျာ။ရှားတဲ့ကြွားဘိနိုင်ငံရွှေဘိနိုင်ငံအကြီးရပါလေဗျာ။အတိတ်ကသူများကိုဒီကရုဏာစိတ်နဲ့လိုပေးခဲ့တယ်ဗျာ။အခုဒီတော့ရထားတာတစ်ဖက်မှာ900တပြီးတော့ဖြည့်ပေးဖို့စောင့်နေတဲ့နတ်သားတစ်ထောင်ရှိပါလေဗျာ။ဘယ်နဲ့ပြည်တာလဲ။ဘေးကြည့်။ဘာလို့လုံးမသိဘူးဒီလိုလေ။ကရုဏာမူရိတာလို့ဆိုတော့အပေါ်မြန်မာပါပိသားလေအဲ့ဒါကြောင့်ဘီးမတင်နေတယ်ရလာမကြိုးဟာတိတ်များတယ်ဒါပေမဲ့အဲ့ဒီအကျိုးများတာကိုကြည့်နိုင်မှညာမှာနော်မကြည့်ဘူးရဟုတ်အကြည့်လို့တွေးသေးတယ်ဒါပြီးလို့ကျုံစိတ်နဲ့ကရုဏာထားပြီးလိုအပ်တာကိုဖြည့်ပြီးတဲ့အတွက်ကံကပြန်ပြီးတဲ့အခါမှာသူ့လိုအပ်တာအားလုံးပြန်လုပ်ပေးတယ်ဒါပေမဲ့သူ့လိုပေးတော့ငါးပါးစာပဲဒီအခုသူ့ပြန်ပြီးတဲ့အခါမှာ900စီတစ်ခါ900စီလို့တွေးရတာအားလုံးကြီးလဲဆိုမြင့်ကတစ်ချက်မညောအောင်အကုန်လုပ်ပေးတယ်ဒါကြုံစိတ်ရှိမှလုပ်ပေးတာပို့ဖို့ပြန်ပေးကြည့်အလိုရှိဆိုတော့လိုက်ပိုက်ပြီးတော့အာရှိရဘာလို့သိတော့ဟဲ့ဘာလို့ထည့်ပြလိုက်လေဘာလို့ပို့ဖို့လုပ်ပါလားကုသိုလ်ဆိုကိုယ်လည်းလုပ်ရတာလေသူကုသိုလ်တခင်စိတ်နဲ့ပြင်းဘာရုပ်တုထုရုပ်တုထုမလို့လားနေစစ်တော့ရတယ်အဲ့လိုအလိုရှိတွေ့နေတခြားကြမဟုတ်ဘူးသူစဲခဏမှာကရုဏာမပါတဲ့တွင်နောက်ပြန်တန္တရာမှာသူလုံးဝမလူရှိဘူးသူ့သူရောရမှာနောက်ပင်နဲ့လေကုသလုပ်တဲ့ခါမှာလုံးလိုက်ပါလားအဲ့ဒါကြောင့်ကုသလုပ်တဲ့ပုဂ္ဂိုလ်ရင်းနဲ့အကြံပေးခြင်းပါတယ်ကုသရှင်ပြီပေါ့နော်ဘုကောင်းဆုံးလာမောပါနဲ့သူမျက်လူသွားရင်တော့တမျိုးပေါ့ဒါပေမဲ့အလှူဆိုတာဘုကောင်းဆုံးလာနဲ့ကြွားမနေရမဟုတ်ဘူးဘမရဲ့မှားနေတယ်ကတိတကူဆိုရင်ဘောဆုံးဆိုကတိတကူဆိုဘောဆုံးဘောဆုံးဆိုယူနေလို့လားခုမလို့စတော့အာမပြောတာမောင်းတဲ့နေရာမှာတော်ဖြုံးနေတာကိုသူဆိုတဲ့ခန္ဓာဘောတက်ကံမှာဘောစာကောင်းကောင်းဟောတော်ဆက်မလုပ်ဘူးဗျာအဖြစ်လို့လေဟိုကောင်းဆက်လာဝေါ်ထားရင်ဘာဖြစ်ပြီးတော့ခုမှတဏှာရှိတယ်ပြီးတော့မာနရှိတယ်တဏှာရှိတဲ့အတွက်ဒီဘောစာအပေမခံဘူးမာနရှိတဲ့ဒီဘောစာဝေါ်ထားရင်အလိုလိုစိတ်ကကြွရနေတယ်ဒီဘောစာနဲ့မလုပ်နိုင်ဘူးဖြစ်သွားတာကိုယ်တို့ကနာကိုယ်ကိုဖိတဲ့ဆိုရင်ဝါစာကောင်းကောင်းဝါသွားစင်မလို့ဘူးအဲ့လိုလေကိုယ်တထဲမှာသူတည်ပြီးလားကြွားနေတာနေကတော့ဖြစ်တယ်ဒင်းနာပါတီရှိတယ်ကိုသွားညွတ်နေအောင်ရွှေကိုလေညွတ်နေအောင်ဖို့လို့ခါကုန်းပုံသွားပါစီဒီလိုသွားသွားပါစီပို့သွားလာကုသမှာကမလုပ်နဲ့အခုတို့ဖြစ်မှာဆိုလို့ပြောတာတော်တော်စင်မပြေဘူးအခုလူရှင်နေတဲ့ကိုတို့လုပ်တယ်တဲ့ခင်ခွက်တစ်ခွက်မကန်ဘူးသမီးတွေပြန်မထက်ဘူးပြီးတော့ပကံတစ်ချက်မစီဘူးဒါလာကိုကိုပါနေကြည့်အကုန်လုံးတာအဲ့ဒီလိုအကုန်လုံးတာပါလေကရုဏာအပ္ပိညာဒါဘောကသမှုဖြစ်သွားတာကြည့်ပြန်ရတာနတ်သားဆောင် How smooth the life is သူရဘောဘလောက်ကြီးသမှုဖြစ်တယ်ဒါပေမဲ့လောကမှာပြင်မဲ့တဲ့အချိန်မှဘောရတော့ဒီနတ်တဲ့ရတာတော့လောကမှာသူတဲ့နဲ့လောက်ခဲ့တာပြင်ဖို့ပြင်ဖို့ဒီလူတွေအားမရလိုက်တာကြွားကျင်လာတဲ့လုံးလူတွေအများကြီးဖိတ်မနိုင်မနေနဲ့
बदु ए खै मै मदी खोंगना मा ले मशी खै खया जी रे लुमुई सान दे कुदुए लौटा म्या लो कुदु आने मै मदी आने तोआ ना बामाई सान ले कुदु खिया मा अजा गा दी कुदु लो ले पे दे ले तु म्या मी कला फेट्वे से मदु कु के अमी के मा मु फेट्वे या रे खैटा ना तु म्या मी के मा फेट्वे ले तु म्या छिन दे मा फेट्वे ले लो मा दे अलु छिन सो ती दा मु सो ला ले का वो दी लो लो तोआ जा मदु बा मु တော့ဆင်းရဲပြီးဘူးမာနအားကြွားတာဒါဆိုရှင်ပြန်ဒီလိုကြွားမှာဖြစ်တယ်ကုသိုလ်လုပ်တဲ့ချိန်မှာလောဘနည်းနည်းပါခြင်းကုသိုလ်အကျိုးပေးလို့ရတာကမှာလောဘကြီးတယ်လို့ဖြစ်တယ်လောဘဆိုရိုက်ပေါ့ကုသိုလ်ဖြစ်တဲ့ကမှာမေတ္တာမပေါင်းတဲ့ဟုတ်ပေါ်ကြီးဟစ်လောက်တယ်ဆိုရင်လောကနည်းနည်းနောက်ဘဝကျရင်ဒေါသကြီးတဲ့အခြေဖြစ်တယ်ပြီးတော့ကုသိုလ်ဖြစ်တဲ့ကမှာကုသိုလ်လုပ်တဲ့ကမှ
तंदरा ये लेब दुई बहुत डोल है मधुवे ने बोलो मेरे को तो लोने भाग ले आ और लोग सोमो दाना लो दाना भें तो ना तो लोग ही जी भें अरे मो बिरिन ने ना तो मिगो दूर हुई मलुके मिगे से ना ये लाठा में चुने से माँ चुने से ना रूना था था तो ठाइना बोलो मो लोग तो लाइजी ने आ कौन लाइजी ने आ दाउसी निया में हमे वाया से वाई हिले समझ को बना को ऐसे भाभी ले सो चैनल वाई भी मशीन है पोगोली वो कुआ सागरे हमारा भी ना बाबू बाबू माँ तो ऐसे हवन की अकोनो भी ना ना रख पे वो मत आऊँगे कुबेर जो है तो ना काम से जाऊँ मशीन हाँ अगर वो वो सेवन जो लोग कहने लगे दो लोग तो वाई भी तो वाई लेट चुआ ना सागर कहाँ था मुझे कौन इधर वो तो आये अब तो ที่ซีวายชาลีนี่ก็แค่ตุยเลยดิว่าเพียงแต่นั้นยานี่ดิโยกะตุยเลยดิพี่มาบอกมาเล่าให้ท่านฟังบีนี่นะท่านมีรู้ตุยรู้มันรู้กันมีกันตุเซจองมีกันอะไรจ้าจองกะเบรุนะยังคิดไปเลยไปที่เลยช่วยได้เช่นเดียวช่วยอะไรเช่นเดียวเตียนได้เช่นดีที่ว่าวิธีรู้นักเรียนรู้เช่นเดียวไปรู้เลยตัวช่วยดี แต่ที่เราไม่รู้เนี่ยจะมาเราแค่คงทำแบบไม่มาเดียวเราไม่รู้แต่เจ้าบุเจ้าต่างกันเราดูด่านเนี่ยดูด่านที่คุณรู้เสร็จเสร็จแล้วเปลี่ยนอย่างเดียวกันมาบ่เนาะอ่ะบุเรื่องเช่นเดียวดูด่านเนี่ยยันดูด่านคุณต้องไปจ้าพี่เลยส่งชิ้นที่ดูยังคงไม่รู้ด่านหลอนหลานเลยเช่นกันเลยแต่ไม่เช่นยูเซียดูที่สามยูนั่นเป็นยังไง ไม่เหมือนซะคงเอลุเปียวตัวเปียวเมียหมู่เช่นเนี่ยผู้กูซ่าเนาะจําเลยตัวเราแค่ไปอุ้ยเราเสียเนี่ยเนาะเสียมันดีกูเอาล่ะนะเอาสิถ้าดาดากูจะรู้ได้คําว่าป่าวไว้มั้ยเฉยๆไอ้อะเจ้ากูเจียมั้ยอัจฉิเยอัญญะเนี่ยดูว่ามั้ยอัจฉิเนี่ยกูคิดว่านะจริงมั้ย มันอยู่ที่ไหนกูเจียมาแล้วเจียอากูดูกงเนี่ยวิลดี้เดี๋ยวเต็มมาเดี๋ยวเลยเราเป็นอะไรเราเป็นมาอุตส่าห์เราอุตส่าห์อะไรเป็นเนี่ยลูกอะไรอารมณ์ขี้เลยขี้ตัวเลยยังไม่เป็นจริงเลยได้กูเจียอันนี้เราเป็นอะไรกัน ตาจ้ะชงจิมุตัวมาตีมาโอจินเดียตัวมาตาก็เปจิงแกนจินเดเสจิงตัวมาแต่ละโมตังเกเรเรามารู้พูดโลเมเทจาซอดิจอมโมซอมเลยพวกมันจะเสร็จสังทีเนี่ยนะมันจะจิงตัวอะไรเนี่ยอดีตตัวมา อดีตตัวอะไรอะไรตัวจริงเนาะมีเรื่องที่เราได้กล่าวมาตั้งแต่ตัวมาว่าตัวจริงตัวสุขเงียบตั้งแต่ตัวคนรู้จริงตัวสุขเงียบตั้งแต่ตัวคนรู้จริงตัวสุขเงียบเราแก่แล้วที่เราติดกันคนจริงเนี่ยมันดูได้ด้วยกูว่าเจ้าตัวกูไม่ใช่กูแต่แม่กูยังอยากเจ้าตัวอยู่ในประเทศนู้นไม่จริงหรอ
choose it or lose it. You may not, some show can up to you. Who won't be it? Anamo, who won't see a letter, near would be a permit. To me, I never put a look at a man and a little business, that I've been as a rat in ya, too much. Matuin will. And she can deal with doing a look at a little bit. No one do not. Even whatever. To run a blooming with visit on you. I could do it. Go Jinia Macon a pogo, and go Jinia Con a pogo, far away, with one. Amen. ตุ้ละมะกองโกละมะกองเนี่ยเปลี่ยนดีเลยตุ้ละเนเนกองโกละเนเนกองเนี่ยเปลี่ยนดีเลยอะกูผิดเนี่ยไปแล้วสุดทีนี้ก็ว่ามันตรอยตีเนี่ยนี่บัดนี้โดดีกองอ่ะกูจะตาขึ้นล่ะเนาะถูกต้องอารมณ์ดูเนาะตะตะตุยน่ะด้วยเลยกูจะเรียนดูไปกินกันเนี่ยใส่ดูตะชุดนั้นไปบ่เลยไปกินกันเนี่ยอภิเมียก็สิเนี่ยกูก็ไปกินกันเนี่ยแต่เนี่ยมันกูเผ็ดแต่ตังค์เงินเนี่ยมา เยยอดะปกปกเวปาลายไอ้ปกปกกูจะต้องทําพี่ติดกันเนี่ยติดอยู่เนี่ยอภิเมียเรามาตายอยู่แล้วดูกูว่ายาเนี่ยน่ะแหละทําไม่ยาจริงเนี่ยทําไมเลิกขึ้นน่ะจะรอรู้เลยไม่เอาทานะกุตุกุโลกะมาตัวได้เฉยทานะไม่เลิกมั้ยไม่ได้บาเนี่ยทานะใต้กูยิจิบาเนี่ยทานะไม่เลิกหิงนี่บาพี่มั้ยเนี่ยตะชั่วไม่มาพอโตเนี่ยไปแก่เนี่ยตัวยาล่ะมั้ยจู ရှိတယ်ပြီးတော့တွန်လေးရှိတယ်ဒါပေမဲ့ဦးဇေနဘုံမာတွေကမလို့တတ်ဘူးအခုဒါနကခုလောက်တဲ့ခါမှာအတိကဘလုံးချစ်အကျိုးပေးတဲ့ဆိုတာတရားဦးဇေနဒါနအကျိုးပေးတဲ့ခါမှာဘလို့အစင်ကျမ်းတွေကနေပြီးတော့ခွဲပေးသွားလဲဆိုတာကိုတရားဟောတာရှိတယ်ရှင်သာရိပုတ္တရာဆိုတဲ့ကိုရောင်မြတ်ကြီးကနေပြီးတော့ဘုရားရှင်ကိုဟောရှောက် ရှင်ဗျာတဲ့သံဃာစောင့်ကြည့်ပါစေနိုင်တဲ့ဒါနကုသိုလ်မျိုးဆိုတာဘယ်လိုလောကမလဲဖျားတဲ့မိတာအဲ့ဒီကျင့်တဲ့ဆက်ကောင်းတာပဲအဲ့ဒီမှာဖျားကပြီးလောကမှာရှိတဲ့ပုဂ္ဂိုလ်တွေလောတဲ့ကုသိုလ်မျိုးကချောက်ချက်ဖျားဟုတ်ပြီပြီးတော့ဘုရားဝါဒယူတဲ့ပုဂ္ဂိုလ်တရားသံဃာခီလံ ကျွန်တော်ကတော့မဘွားမဘွားချမ်းသာခြင်းတဲ့ဆိုတဲ့စိတ်နဲ့ဒီဘဝဆင်းရဲတဲ့ဘောမဘွားချမ်းသာခြင်းတဲ့ဆိုတဲ့စိတ်နဲ့ဒါနာကုသိုလ်စိတ်တော်တခြားမဟုတ်အတိပေါ့အတိအတိကနေပြီဘဝကကြောက်ခံရများလေတယ်ကြည့်မဘွားချမ်းရင်ချမ်းသာခြင်းတဲ့ဆိုတဲ့အတွင်းနဲ့ လူတံပေးကတဲ့ပုဂ္ဂိုလ်တွေဟာတဲ့ဘာဖြစ်မလဲအတူမဟာဝေဘောစတူမာရေဘုံမှာနတ်တာဖြစ်နေတဲ့ပြီးရင်အဲ့ဒီဘုံကသေပြီးတဲ့အခါကံကောင်းရင်လူဖြစ်နေတဲ့ကံဆိုးရင်အပယ်ကြတယ်နှစ်လမ်းရှိတယ်ကံကောင်းရင်လူဖြစ်မယ်ချစ်အပေါ်မတက်ဘူးနော်ကံကောင်းရင်လူဖြစ်မယ် ကံဆိုရင်ပဲကြတယ်ကျွန်တော်ဘာလို့တဏှာပေါင်းပြီးပုဂ္ဂိုလ်မေးကြည့်ဒါပြလို့ထူတာလေချမ်းသာနေလို့ချစ်တလုံးစုံစတူပါတယ်ဒါပြီးရင်ကောင်းပြီးတော့ပြီလူဖြစ်ကံကောင်းအပဲကြောက်ကုန်များတယ်နောက်ရင်ဒီပြည့်နေလေတွေ့ပြီးမတွေ့ပါနဲ့ဆရာကိုယ်လည်းရှိခဲ့ဖို့မှာပါဒီဘဝသိစင်းရတာတော့ဘဝကြချမ်းသာအောင်ဒီဘဝရောက်ကံလာများလေ နဘွားကြရင်တန်ရုံမယုတ်ပင်အောင်ကုသလုံးမှာတဘွားဆောင်လည်းတွေ့တာလေနဘွားကြရင်ဒီတက်မလားတဘွားဆောင်လည်းတွေ့တယ်တဘွားဆောင်ပြင်ပြီးပြီလေအဲ့ဒါကြောင့်
Now, Boa Chanda Jinnah Soya Say Ne Tui Bi Udo Lode Pogo Rega Stu Mare Be Japan Shih De Tite Po Japan Mishi Bo Re Pira Ne Oh, to the wrong way, good to look at. Not a good to look at him. A people who do choose a shida. Oh, to the wrong way, good to look at. You make a good to look. That's a number one of the people now. To the wrong way, you read. Number three, Stumare. To the wrong way, good to look at. Good to choose who done it get shida. Maleve, Udo, Lobo, look at it so that a three head good to look is so neat. เอาเลยนะบ่งยอมเลยเอาเลยนะแล้วเนาะไอ้บ่งมานี่ภิโรตีภิเดนาไก่ก้อนอยู่ขึ้นมั้ยแกนสุยอเปชะออมมั้ยอเปอติเจ้าไม่รู้เนาะพระมาก็ตะบัวซานอนบัวเช่นดุริยะเตียวก็นอนบัวก็ไม่รู้ตูโดกองถุยกุตุลุกะบูโลงาแลเบตูโดกองพี่อ๋อกุตุ လောကမယ်ဆိုတဲ့အတွေးနဲ့အတိနဲ့ကုသလုံးရင်တာဝတ္တနာဘုံကိုရောက်မယ်ပြီးတော့ဟုတ်ကုသဆိုတာကငါတို့မျိုးစင်ဆက်အမေရိကအဖေတွေအဖိုးတွေပွားပြီးရောက်ခဲ့တာအမွေခံနေနေကုသကို လောကမယ်အဲ့ဒီလိုတွေးပြီးလောက်တဲ့ပုဂ္ဂိုလ်ဟာတဲ့မိဘဘိုးဘွားကုသိုလ်လောက်ခဲ့တယ်လို့ငါလည်းပဲကုသိုလ်လောက်မယ်ဆိုတဲ့အတွေးနဲ့ကုသိုလ်ကြီးယာမှာပုံနဲ့ယာမှာပုံမတူဘူးเนาะဒါနာကုသိုလ်တိနာကုသိုလ်ရှိတိုင်းနဲ့ပြချက်ချက်ကိုစိတ်ရရွေးလို့မရဘူးအရိယာသာရွေးခဲ့ရှိတာဒါဥဒ္ဒေဆိုပြောနေတာဒါကြောင့်မို့ အမေအဖေအဖိုးအွားတွေ့ရကုသိုလ်ကလည်းနဲ့မပြတ်ဘူးတချို့သိရမှာလားဆောင်းလောင်းတယ်ဆိုရင်မိဘဘိုးဘွားလည်းထဲရတယ်လောင်းတာဒါကြောင့်မှလောင်းမိတာအဲ့လိုမျိုးလုပ်တဲ့ပုံပုံတွေမှာရမှာလေဒါကြောင့်လက်ပြချက်ချက်စတူမာလေတာဝန်တရားမှာနောက်မွားကောင်းစားခြင်းနဲ့ဆက်ရှိရင်စတူမာလေသူတို့ကောင်းဆက်ရှိပြီးလို့ရင်တာဝန်တရားမိဘဘိုးဘွားလုပ်ခဲ့တဲ့ကုသိုလ်ကိုဆက်ပြီးလုပ်သွားရင်ရမှာ ပြီးတော့လေတမနာကျမ်းနာတမနာဆိုတာကိရိတာကိုညွှန်ပြစတာကျမ်းနာဆိုတာမြင်မြတ်လို့အဲ့တမနာကျမ်နာယဟန်တွေ့ရတယ်ချက်မဆောက်ဘူးတဲ့ငါတို့ကချက်စားတယ်ချက်မဆောက်တဲ့ပုဂ္ဂိုလ်တွေချက်စားစရာမလိုအောင် ကောင်းမွန်တဲ့ကိုကျင်းတရားကျင့်တဲ့အောင်ငါတို့လှူရမယ်ဆိုတွေ့နေဒီကွာပါရှင်ဟန်အပေါင်းတို့လည်းကြားလာတယ်ကျိုးဒါကြောင့်မို့တချို့အတွေးပါဘောနော်ခေါင်းကြီးတွေကသူတို့လိုချင်လို့ခေါင်းကြီးတို့ရုပ်ဝင်ရတယ်ပြောလိုက်တယ်ဘာဘူးရှင်ဟန်တွေကချက်စားတာမဟုတ်ဘူးငါတို့ကချက်စားတယ်ဒါပေမဲ့ရဟန်းတမ်းတွေကချက်စားတာမဟုတ်တဲ့အတွက် ချက်စားတဲ့ပုဂ္ဂိုလ်ကချက်မစားတဲ့ပုဂ္ဂိုလ်တွေကိုလူမယ်သူတို့ဒီကောင်းမွန်တဲ့အကျင့်ကိုကျင့်နိုင်မယ်ဆိုတဲ့အတွေ့အကြုံတွေ့ရင်တူသီတာအော်ဘုရားလောက်နေနေတဲ့နေရာဘာဖြစ်လို့ပြီးသီးတရားရောက်လာလဲဆိုရင်ကြည့်တမနာဓမ္မနာမြင်တဲ့အကျင့်ကျင့်တဲ့ပုဂ္ဂိုလ်တွေပြီးတော့ကောင်းမွန်တဲ့အကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်တွေဒါဆိုရင်တမနာဓမ္မနာမှာဒုက္ခတွေပါတယ်သီလရှင်
တဲ့အကျင့်ကိုကြည့်နေတဲ့ပုဂ္ဂိုလ်တွေကောင်းတဲ့အကျင့်ကိုဆက်ကြည့်နောက်အောင်လှူဒန်းရင် 2 3 တာနောက်ဆုံးကိုပဲကြောက်အောင်ဆုံးကတ်တယ်အဲ့လိုကတ်တဲ့ကံမှာဟူးပြီးသွားတယ်ဘယ်လိုကျိုးရနိုင်လဲအကျင့်ကမသိဘူးသွားတာကတ်တယ်အဲ့ဒါရင်ကိုင်းတွေကိုစင်းတွေဆုံးကပ်ပြီဆိုအနည်းဆုံး2တိတာ2တိတာလက်ပြရရင်ဘယ်လိုလေးရည်ကြည့်သမဏပြမနာဒါမဲ့ဒါလည်းပဲမကောင်းဘူးလေဘာဖြစ်လို့လဲ
Tamna demna, turu cino turu ya bale. Kuat cina orang dua modal. Tu tidak nak dijawab ini. Tapi dia nama, lule pin pin me. Biar apa le? Jai jau mati. Tapi dah le makan dia bu. Biar. Ma. Si si lah. Jadi puzo tu lah, dulu ah, ni kan mew mew no, mana puzo lah, jadi puzo lah korre, biro noai tak puzo lah, jadi puzo korre. Tapi dia macam tu, jadi tu dia segelum terhad no. Kamu ada cinggu, cinggu pogo tu, tujuan tiga na, dah yu yu dulu kau no. Jadi ni macam tu, lu dulu kau ni, jadi dulu kau tu, lu dulu kau ah, mana macam tu, jadi dulu kau ah, mana macam tu. Ajar, si jadi ni ah. Lutian pegang je, ye buzo umio ko, nalong kaya. Si ye demia, ye buzo telo. Ah, cici mama, permasalahan balon eh. Kau dah cingu, cingu sulurah tila ko pire, bima dana laudelo. Tila ko pire bima dana laujin, nimana berti. Mana lagi? Kalau memang kau bahu, bawa ramai lah le, tetapi mian lah le, kalau memang kau dibu, apa itu? Tapi dia na lulep si nain de, apel eh, cha nain de, ni kan sesuatu yang baru. Tiap, cha, sejuk ni ni dia pokok eh, sudah begain sejuk ni, tetapi mo. Lutan begini bagi dia, sejuk. Ha, dah sejuk hari. Tapi mo, ni nuan le sejuk, happy do. Kau mo le sejuk, mewi jenje, senang ni. Kudo lo ini, pra ni mida, wata wadi. Pra ni mida, wata wadi. Nanti cakap. Kalau saya ni kudo lo kalau tu cikida. Nyawa ni, nampu acan nampu tu, aneh sah. Pih berbuang, apa? Mana aku? Buang tu lah temadi jauh okay ini, eh di di juga. Tapi kalau temadi, macam ni tu, temadi jauh, kudu angsa. Karena kudu angsa lah, temadi jauh ni, ini ni, yang ni ni, ini buang angsa. Tapi kalau temadi jauh, biro media kuliah tu ni macam apa? Oh, temadi ya, dana lo dah kita temadi ya. Kami juri kan, kami mutar. Aduh, kalau aku ambil lepas temadi ya, biar tu berwaktu ambil ni temadi ya. Si ni cuma dia kah mana, temadi ni ni ni. Aku mau aku, kalau balon ni ya ni, eh bermisah ya bahre, kendi ni ni. Biar bermisah bahre cetong kau ni, temadi ya, ya me, we, cuma lo kau juri lepas lo dah. Temadi ya. Mereka ayam punya awal sudah seni kudol ini, ni mana? Ajar seni dari kudol aku misalnya, ni lah biar. Ni mana sura? Ni mana yang macam ini? Cuya lah. Cepat boh madu, yuk yuk kunci. Ajar, siapa ni lah biar? Jangan kudol itu khamal lebih, temadi yang mereka ayam punya awal. Lokai mesuji, ini dana, ini macam siapa tu lobe? Tiada sahaja kerja kamera lebe. Tambahan dia, mereka ambil ni, tiada sahaja mesuji. Ini macam apa? Ini macam apa kerja macam ni? Tambahan dia apa ni tu? Saya ni ada ni, saya ni jema, ni jema, ni macam dia siapa ni? Jadi, ada dua orang tu yang dana baca lokai lembih. Tambahan dia, mereka ambil ni.
ပဲကိုသာပါတာတိတိတန်တန်အဲ့ဆိုလို့ပြောရင်လွတ်ချင်တော့တယ်လည်းလွတ်ချင်တာလေစမာဓိမရမှုကလွတ်ချင်တာအဲ့ဆိုဒါနအောင်ဆက်ဒါမြတ်စွာဘုရားကလည်းရှင်သာရိပုတ္တရာမေးလို့ဖြေရတဲ့မေးကောဒါနချုပ်ပြီးတော့ဒါနမလုံးမဒါနရှိသေးတယ်အဲ့ဒါမြတ်ခန္ဓာပြောပေးမယ်ဒါနမပြီးသေးဘူးနော်ဒါနပြည့်လာမယ်ဒီကဒီလောက်ပြည့်စမာဓိပြည့်ပညာဆိုအစစ်နေလားအဲ့ဆိုဒါနနဲ့ပတ်သက်ပြီးပါပြည့်လို့စွန့်ရတယ်တာဝေရရမှာတတိယမြတ်မရည်တောင်းနေကြဘောသားဝတ်ပြီဆိုတော့လက်ပြီးချောက်ချက်ကိုချောက်ကြတာလေပါပြည့်လို့နိဗ္ဗာန်ကြီးသွားနိုင်တာလေဟိုတီးသွားပြီးတဲ့နောက်မှာဟိုကလည်းဘာလို့မလဲယူရောငါဒီဒီနေ့ကစပြီးတော့လောက်တဲ့ဓာဏတွေနဲ့ပတ်သက်ပြီးအမျိုးသမီးစဉ်စန္ဒဘုမတ်ဒေဝီလို့ပေါ့ဆောင်းလည်းပဲလောင်းနဲ့အောင်ရေလည်းကန့်နဲ့အောင်ဆောင်းတော့တဲ့အတွက်စန္ဒကြည့်လို့လည်းပဲဘရုမအဲ့တော့ဘယ်နဲ့ညာမှာကျန်တဲ့လက္ခဏာမှာပါတဲ့ ਨੇ လနဲ့ကြာပန်းပါတယ်လို့ဆွန်တဲ့ရေကိုလှူတတ်ပေးကတဲ့အတွက်ရမယ်ကျိုးတွေကိုပြီးပြီးတော့တမတိလည်းရအောင်မဲ့ဖို့လည်းအောင်ရွေးနဲ့အောင်ဒါနကုသိုလ်လုပ်တယ်သီလကုသိုလ်လုပ်တယ်ဆိုတဲ့အသိနဲ့ဒါနကလုပ်မဲ့ဆိုရင်ဒီပုဂ္ဂိုလ်ကဘယ်လိုနည်းနဲ့မှပဲဖြတ်သက်တော့မရှိဘူးကိုကိုပြန်မေးကြည့်ပါတရားနဲ့နားခဲ့ဖို့ပါလေတရားနဲ့ခြံခဲ့ဖို့ပါလေဒီလိုမျိုးသိခဲ့ပါလားမင်းရဲ့မျိုးဖြစ်နေပြီးတော့ကိုကျင်းရမယ့်အချက်နဲ့အများနဲ့တူကျင်းရမယ့်အချက်ကိုယ်သွားတာဘယ်လိုမသိဘူးကိုကျင်းရမှာတင်းပညာလုပ်ကျင်တဲ့စိတ်ရှိရမယ်နှင်းဥဒ္ဓတိပြောတင်တာပြောရမယ်လုပ်တင်တာလုပ်ရမယ်ပြီးတော့မဟုတ်တာမလုပ်ရဘူးပြီးတော့သောအပ္ပညာကရုဏာမုဒိတာရှိရမယ်ဒါကိုကျင်းရမှာမြတ်တဲ့ကျင်းရမှာသတ္တသီလစာရပညာအချက်လေးတွေတူရမယ်မြတ်တဲ့ကဘာဖြစ်လဲဆိုတာfamily that's more family and a big family number 1 leader number 2 apawin atayaw ma ele wo dana lo de pogo de yo bi mlo kin ma mi kin lo mitta sin ne dana lo pe ne ya me dana lo set kala ma chon lo guruna ne pi aw lo at a lo phit pi na ya me elo phit pi de ka ma a yo sai ni de atwe samadhi ya sin ne a cha de ka ma ati pa yin me pogo a yo pyu sin nai me အဲ့တော့ကိုယ်ကောင်းတဲ့မှာအကျိုးလိုချင်တဲ့စိတ်ကိုခုမှမနေဘူး။ဒါအကျိုးလိုချင်တဲ့စိတ်။အကျိုးလိုချင်တဲ့စိတ်မထည့်ပဲနဲ့။ကောင်းတဲ့အကြောင်းတရားကိုကြည့်ပြီးတော့ဩမမြင်ဘူးလိမ့်စပါလား။ဆင်းမဒုက္ခပါလားလို့ကြွေးနေမဲ့ဆိုရင်တော့အမလေး။ဘက်ဖို့နိဗ္ဗာန်မှာအာရုံကိုမြင်ပါလေ။အဲ့ကြောင့်တရားချစ်ခင်သူတော်စင်များအနေနဲ့မိမိတို့ဘဝရရှိစဉ်ကာလလေးမှာပေါ့နော်။ကာယအာညာနာအာကိုအကြောင်းပြုပြီးတော့ရှာဖို့ရရှိလာတဲ့ပစ္စည်းဥစ္စာများကိုဒါနပြပြုရင်ပြောင်းလဲပြီးတော့ကုသိုလ်လုပ်တဲ့အခါတန်းသမာဓိရအောင်မေဖို့ကိုအာရုံပြုနိုင်အောင်ဆိုတဲ့အသိနဲ့နံပါတ်1ကိုကြည့်ရမယ်အကျင့်နဲ့ပတ်သက်ပြီးသိနေပါစေပြောတင်တာပြောပါလုပ်တင်တာလုပ်ပါမဟုတ်တာမလုပ်ပါနဲ့ကိုပါပြီးရင်ခြေနဲ့ပါအများနဲ့ဆိုရင်တတ်တာယုံကြည်မှုပြုပါစေသီလကိုကျင့်တရားတွေ့ပါစေ။စာကပေကံလူတတ်မှုတွေ့ပါစေ။ပြည့်ညာအသိတွေ့ပါစေ။ကိုနဲ့သူနှစ်ခုစလုံးတွေ့ပြီးတော့သံဃာခီလန်းကိုထောက်တန်းစွာအတူရှောင်လန်းနိုင်တော့သူတော်ကောင်းများဖြစ်ကြပါစေ။ကောင်းတည်း။ဘုရားသာသနာစေတံတိတ်ထေတုဘုဒ္ဓသာသနာစေရန်တိတ်ထေတုဘုဒ္ဓသာသနာစေရန်တိတ်ထေတုသာဓုသာဓုသာဓုသင်္ဍုသင်္ဍမမြအားလုံးကိုကြမ်းမှာစိတ်ချမ်းသာကြပါစေ။